နန်းတက်ပွဲများဝါကောင်လာဆန်း12ရက်ပွဲတော်ရဲ့အစီဆုံးနေ့ထုံးစံအတိုင်းနေပူပူအောက်မှာလူပင်လေလှိုင်းကိုတွေ့နိုင်တယ်။နတ်ဒိုးတန်ဟာပွဲတော်တကွင်းလုံးကိုဖုံးလွှမ်းထားတယ်။ဘယ်နေရာသွားနတ်ဒိုးတန်ကိုကြားနိုင်တယ်။ကနာတေကန်းများစွာကြွေခောက်တန်တွေဟာလည်းဒီနေ့အဆူညံဆုံးပဲ။ရှည်မျိုးမျိုးကနာတေခန်းလေးတွေပေါ်မှာလူတွေအပြည့်ဒူးလေးတွေတုပ်လို့ကနာတဲကန်းတွေပေါ်ကနက်ကတော်အလုံးမှာနတ်တစ်တပါးပါပူးဝင်နေကြပြီထိုင်ရင်းနဲ့ရင်းရိုင်နှက်ဝင်နေကြတယ်။ညသောအဖြစ်တော့မင်းနှစ်ပါးရဲ့ပကံဦးမင်းကျော်ပေါ့ဟိုကနာတဲပေါ်မှာဖေးကျော်ဒီကနာတဲပေါ်မှာလည်းဖေးကျော်ဟိုကနာတဲပေါ်မှာလည်းမင်းကြီးမင်းလေးဒီကနာတဲပေါ်မှာလည်းမင်းကြီးမင်းလေးလူအလုံးကတော့ကိုရောက်နေတာကနာတဲပေါ်ကမင်းကြီးမင်းလေးကိုဖေးကြီးကျော်ကိုရိုသေးပြဝတ်စွာဒူတုတ်ရှိခိုးကြရင်မခိုင်ကြလို့ရောင်းဝယ်ကောင်းမပါဖျားထီပေါအောင်မပါဖျားနိုင်ငံသားသွားရအောင်မပါဖျားတိုက်တေအောင်မပါဖျားအစကြီးဝယ်နိုင်အောင်မပါဖျားသားတွေသမီးတွေဂုံတူးများများနဲ့စီးဝင်အောင်မပါဖျားမပါဖျားများစွာကိုမင်းနှစ်ပါးနဲ့ဖေးကြီးကျော်တို့ကဖြစ်စီဟဲလို့တာဝန်ယူအာမခံတဲ့အခါကြော့ကြီးနဲ့ကြက်လောင်းကြီးပလင်းဘိုးတို့ကိုဝမ်းသာအားရဆက်ကြတယ်။ဖေကြီးကျော်ရဲ့ဝါသနာရဟေးဖေကြီးကျော်ကလှုပ်လို့မဖြစ်လာခဲ့ရင်ဘဲနဲ့လဲကွာလို့လောင်းကစားတဲ့အခါမှန်ပါဖြစ်လာခဲ့ရင်ဖေကြီးအတွက်ပျော်ပွဲများပေးပါမယ်ဖေ။တက်ပွဲများပေးပါမယ်ဖေနဲ့အပေးယူဂတိစကားတွေကိုရှောက်တင်ကြရပြန်တယ်။နတ်ကတော်တွေရဲ့ကြော့ပွဲနဲ့ကြက်ဖလားထဲမှာငွေတွေနဲ့မောက်ရှန်နေတယ်။ဒီလိုနေ့ကတော့စူတောင်းပြဖျားဝင်တဲ့တနေရာမှာပိတ်ဖြူလေးခင်းဖလားလေးရှိချနတ်ဟောတဲ့နတ်ကတော်တော်ဖလားတဲ့ပတ်စံပြေတယ်။စေတံ၅ချက်တန်ကြက်တန်ကလေးတွေပေါ့။လူတကိုးရှိရဲ့ကနာတဲတန်းတွေပေါ်ကဖလားတွေထဲမှာလို့တော့90တန်900တန်မပါဘူးပေါ့။ဖျားဝင်ထဲမှာနတ်မေးတဲ့သူတွေကညဆိုတစ်ချက်၅ချက်တန်ပြငါးအိပ်ပြီးမနေ့ကပါလာတဲ့စားအိုးစားခွက်လေးနဲ့ဖြစ်တယ်လို့ထမင်းဟင်းချက်စားတဲ့ရွာနီးချုပ်ဆက်ကနမ်းပါတဲ့သူတွေဖျားဝင်းထဲမှာဖျားငါးစားတဲ့သူတွေရှိရယ်ဈေးပေါ်ပေါ်ထမင်းဆိုင်ရှိရယ်ဖျားအတွက်မှာဟင်းချက်စရာပြန်ကြဈေးလေးလည်းရှိရယ်ဒီလိုရက်မှာဖျားငါးစားသူတွေလည်းပြောကြတယ်ဝါတောင်ပက်လက်လေးတွေနဲ့အစင်သင့်ကြော့ဝယ်လေးတွေရောင်းနေသူတွေလည်းပြောကြတယ်ရောင်စုံဘောင်းတော်ဘဝရောင်းနေသူတွေလည်းပြောကြတယ်စူတောင်းပြဖျားဝင်တွေကမင်းနှစ်ပါးလူဘဝတုန်းကဒိုးထိုးဆော့ကစားခဲ့တဲ့နေရာမှာဒိုးကလေးတွေကိုသွားဆက်ဖို့အတွက်ဒိုးကလေးတွေရောင်းတဲ့ဒိုးတယ်ကလေးလည်းပြောကြတယ်ပန်တော်ပန်းတယ်လူတွေကတော့မျက်စိတောင်မဖွင့်တော့ပွဲတော်မုတ်တယ်တွေတောင်ပြုံးလက်ဆောင်ဆွဲကြိုးလက်ကရွှေတုဆိုင်လေးတွေခပိုင်၌တွေလူပင်လယ်လှိုင်းလုံးကြီးကိုအမိပြုပြီးအားလုံးပဲပြောကြပါရဲ့မုတ်ဖတ်ထုတ်ဆလူမုတ်ကရေကရာစားတဲ့ပွဲတော်မုတ်ချုပ်လေးတွေကိုင်းပြီးလေပင်းတွေလက်တွေမှာဝင်းဝင်းလက်နေအောင်ရွှေဆဲကျိုးရွှေလက်ကောက်အတူတွေကိုအပျော်ဝစ်စင်ထားကြတဲ့လူတွေဟာကနာတဲခန်းတွေပေါ်မှာရောက်ရှိနေကြတဲ့မင်းနှစ်ပါးနဲ့ဖေကြီးကျော်စီကိုတိုးဝိတ်သွားလာနေကြတယ်ဒါပေမဲ့နန်းကြီးနီးချံဝင်းတွေကဂျိမ်းစပွန်မကြီးဒီစီချင်းရဲ့နန်းပေါ်မှာဦးကတ်ရောက်ရှိနေတဲ့နတ်ကတော့မင်းနှစ်ပါးနဲ့ဖေးကြီးကျော်မဟုတ်ဘူးမိန်းမတွေအလွန်သဘောကျတယ်အမေချမ်းနတ်လေးဟဲ့အမေကလမ်းဆောင်ကဂျမ်းမုံဟဲ့ပါဇက်ကလည်းခက်ကျန်းကျန်းပဲအမေကထမ်းရည်လေးအရက်လေးလည်းကြိုက်တယ်အမေလင်ကကိုတက်ခါတခိုးကြီးငတက်ပြားဆိုတဲ့ကိုထက်ကနေပြီးတော့မှရွှေတိုက်စိုးဘွားနဲ့ကောင်းစားပြီးအမေစီပြန်မလာတော့အမေကလိုက်သွားတယ်နေပြီးတော့နာအမေရောက်သွားတော့ဘရင်တက်မတော်ကြီးခြိလာတာကိုအမေကတောသူပဲဘယ်သိမလဲလမ်းကိုဖြတ်ပြီးတော့ဟဲ့ဘရင်တက်မတော်ကြီးခြိလာတာကိုတအူးကဖြတ်ကူးရတာဘယ်သူလဲဟဲ့ရှေ့တော်သွင်းဆိုပြီးအမေကိုစစ်သားတွေကဖမ်းတော့အမေကထမ်းရည်ကလည်းမူးမူးနဲ့အယုဒ္ဓအနတ္တကောင်ဆဲချလိုက်တယ်ဟဲ့အမေချမ်းရဲ့ညဉ့်ညမ်းကြမ်းတမ်းတဲ့အစဲတွေကို
မိန်းမတွေကရှက်မျက်နှာတွေနဲ့သဘောကျရေးကြတယ်။တာမန်ချိန်ဆိုဘယ်နားထောင်ရေးပါမလဲ။ဒါနှက်ဝင်လို့နားထောင်ရတာပေါ့။နက်ကတော့ကလည်းတာမန်ချိန်ဆိုဒီလိုဂုံတည်ရှိမိန်းမတွေရှိဘယ်ဒီလိုထွက်ရဲမလဲ။ဒါနှက်ဝင်နေလို့ထွက်ရဲတာပေါ့။ဒီစီချင်းကတော့ပြောင်းမှုဖက်ဆေးလိတ်ကြီးကိုအဖွားကြီးလို့ဖွာလိုက်လက်ဖက်စီစိန်လေးကောက်မြုံလိုက်အရက်ကလေးတစ်ကြိုက်ကြိုက်လိုက်ပြောချင်တဲ့ညစ်တီးညစ်ပတ်တွေကိုအမေချမ်းအကြောင်းပြုပြီးပြောလိုက်နေကြော်တဲ့လှော်တဲ့လုပ်ငန်းမှာကောင်းကောင်းကြီးအရှိန်ရနေတော့တယ်အေးအဲ့ဒီမှာဒီလောက်ရိုင်းပြကြမ်းတမ်းတဲ့တောသူမဆိုပြီးအမေကိုရိုက်တက်ပလိုက်ကြလို့အမေသေးရတာဘယ်ကိုရိုက်တက်လဲဆိုတာကိုပြောရအောင်မလားတော်ပါတော့အမေရဲ့မပြောပါနဲ့တော့ဘေးနာကမင်းမင်းကဒီစီချင်းအကြောင်းကိုသိလို့အသာဝင်ထိန်နေနည်းနည်းထွေထွေဖြစ်နေတဲ့ဒီစီချင်းကမင်းမင်းကိုမျက်စောင်းထိုးကြည့်ဟင်အမလေးကိုတက်ခါပါလားမောင်ကိုတက်ခါဒုက္ခပါပဲပြောမိကမှပိုဆိုးကုန်ပြီအဲ့ဒါမျိုးတွေတိတ်ရှက်တာတိတ်စိတ်ညစ်တာမင်းမင်းမအီမတာမျက်နာနဲ့သူ့ပေါ်လှဲချလိုက်တဲ့ဒီစီချင်းအမေချမ်းကိုအသာထိန်ပွေရတယ်လူရှိသူရှိမှာဒါမျိုးမလုပ်ပါနဲ့လို့ဘယ်နှခါပြောဘယ်တော့မှမရဘူးဒါပေမဲ့အခုလိုချိန်မင်းမင်းစိတ်မဆိုးရဲဘူးသူ့ကိုပြစ်ချပြီးထားမသွားရဲဘူးမင်းမင်းလှုပ်လိုက်ရင်အမေချမ်းထက်တောင်ကျန်းတဲ့အမေချင်းကလူရှိသူရှိမရှောင်အဆက်ခွဲပြလိုက်မယ်အမေချမ်းအရှိန်နဲ့ပူတောင်စိုးနိုင်တယ်တခါမင်းမင်းခံရပြီလေပျော်ပွဲပြီးတဲ့ကနာပွဲတစ်ပွဲမှာသူအမေချမ်းဝင်တော့ထုံးစံတိုင်းမင်းမင်းကလှုပ်ပေးနေကြဖြစ်တဲ့ပဝါစွန်းမှာပရုပ်စီတုပ်ဖို့ကိစ္စမိသွားတယ်အမေချမ်းကသူ့ဘဝကြမ်းကြောင်းခုနလိုပြောပြီးကိုတက်ခါကိုလွမ်းတဲ့အခါမှာမျက်ရည်အစစ်ကြပြီးဆိုင်းနေကမှလေပဝါစွန်းကိုပရုပ်စီတုပ်ဖို့မင်းမင်းကမိနေတော့ဘယ်လောက်တူမျက်ရည်မထွက်တော့မင်းမင်းကိုအသာကပ်မေးလိုက်တယ်အဲ့ဒီမှာဟာမိသွားတယ်လို့မင်းမင်းကလည်းပြောလိုက်ရောအမေချမ်းဘဝနဲ့ဆဲလိုက်ဆိုလိုက်ပြောလိုက်တာရစရာကိုမရှိတော့အေးလေမင်းမင်းဘဝမှာရှက်ချင်းဆိုတာကိုမေးထားခဲ့ရတာဘယ်လောက်ကြာပြီလဲကဲကောင်မလေးတွေဘာကြီးကြတာလဲနင်တို့ကကိုတက်ခါငါလင်းဟဲ့တိလားတီမစုံနဲ့အေးကြီးကောင်ကအမေချမ်းလင်းဟဲ့ဆက်ကြငါထမ်းရည်ဖို့လက်ဖက်ဖို့မိမတတိုင်းရိုးတေရှိတိုးပြီးပိုက်ဆံလေးဆက်ကြတယ်ဒီစီချင်းကခေါင်းတုံလေတုံမျက်စိမုံအဖွားကြီးဟန်ပန်မူရနဲ့မိန်းမတယောက်ကိုလက်ကကြည့်ရဲ့ဟဲ့ကောင်မနင်အယောင်းဝယ်တစ်ခုဒိတ်ထန်ထားတယ်မဟုတ်လားအေးအဲ့ဒီအယောင်းဝယ်အောင်မရအမေကလှုပ်ပေးမယ်တော့လှုပ်ပေးမယ်ဒီစီချင်းရဲ့နောက်ဆက်ညစ်တီးညစ်ပတ်စကားတွေကိုပဲမိန်းမကလက်အုပ်ချီနာခံယုံကြည်လို့နေရဲ့ဟဲ့ဟိုကောင်မတယောက်ကရောရှေ့တိုးဟဲ့အမေနာလားလင်းမှုကြောင့်ရင်ထုနေရတဲ့ကောင်မဘာမှမပူနဲ့အမေပြန်ခေါ်ပေးမယ်အမေထမိန်တစ်ခါရမ်းရှိရဲ့ဟဲ့ကိုတက်ခါတော့ကလည်းအမေမယ်ဒီလိုပဲကြားလာဟဲ့ဟိုကောင်မရွှေစိန်နေတီးနေတဲ့မျက်နာမသားမယာနဲ့မိန်းမတယောက်ကရှေ့တိုးပြီး45ချက်တန်းတရွက်ဆက်တယ်တခါတည်းအမေချမ်းကပြတ်ဆူဆွဲပြီးလွှင့်ပြလိုက်တယ်ငါကဒီတောက်ပတ်စံလောက်ကိုဘာလို့ရမှာတော့ဟဲ့ညီကအမေချမ်းအတွက်ကြနှမျောတယ်အောက်လန်းနေနဲ့တက်ရိုက်ဖို့ကြကုံကျင်တလောက်ကုန်ဟုတ်လားဟဲ့မဟုတ်ပါဘူးအမေရဲ့ကျင်းတတ်ပါအမေသားပြန်လာတော့ပျော်ပွဲများကျင်းပါပါမယ်ဟေးမလိုချင်ဘူးခုချက်ချင်းလောက်လေမလိုချင်ဘူးလေပြီးရင်လေရမှာပဲနှက်ကလည်းရှင်းပဲပြောတတ်တယ်ဟောလောက်ကုန်ပြီဒီစီချင်းစကားတွေပါလာပြီထုံးစံတိုင်းမမေကခပ်ပြုံးနဲ့ဟိုမိန်းမကိုအသာမေးငေါပြရင်အခြေအနေကိုဝင်ထင်းရတယ်ဟိုမိန်းမကပိုက်ဆံအိတ်ဖွင့်ပြီး200ရန်တစ်ချက်ထုတ်ရှာပါတယ်လမ်းဆောင်ကဂျမ်းပုံနမဲတလုံးနဲ့နေတာသူများစီမတရာရေးစားကိုအတင်းတပြတိုက်မတောင်းဘူးမကျေနဲ့ရင်ပြန်ယူသွားပါကြည့်လှုပ်လိုက်ပါလိမ့်မယ်ဒီစီချင်းတို့ကလှုပ်လိုက်ပါလိမ့်မယ်ဟိုမိန်းမမယ်ကျင်းနဲ့ပါအမေရဲ့နဲ့ပြောလိုက်ရတာမင်းကပါကျင်းနဲ့ပါအမေရဲ့ဘာညာနဲ့ဝင်ထိမှနောက်မိန်းမစီကိုကူးသွားတယ်ဒီလိုပဲတ
ဒီစီချင်းတို့ကတော့မင်းဘယ်လိုပြောပြဘယ်တော့မှမရအောင်ကိုအလုတ်ကငါချူချူလေးနဲ့လိန်ရမှာပေါ့ဆိုတာကလှုပ်လိုက်သေးတယ်ဒါလိန်တာမှမဟုတ်တာမင်းကတော့ကိုထမင်းစားနေတဲ့ဒီလောက်ကလိန်နဲ့အလုံးလို့မထင်ပါဘူးပိုက်ဆံနေပိုရှန်နေတဲ့သူတွေကသူတို့အကျိုးအတွက်ပေးတဲ့ပိုက်ဆံကိုမင်းတို့ခွဲဝေစားကြတာပါဒီစီချင်းကိုမိခိုနေတဲ့အဖွဲဆိုင်းမိသားစုနောက်ဆုံးငပြောသည့်အုံသီးတယ်လေးတွေအစုံခွဲဝေစားကြရတယ်ဒီခေတ်ကြီးမှာမိသားစုတော်တော်များများကိုဒီအလောက်ကထမင်းဝအောင်ကျွေးနိုင်တယ်လေဒီတော့ပိုက်ဆံတွေပိုနေတဲ့သူတွေစီကပိုက်ဆံရအောင်တောင်းတာဟာတရဝင်တယ်လို့မင်းထင်တယ်အရှုံးမကြီးရဲ့ခမည်းကြော်လော်နေရတဲ့ဟာမိသားစုတော်တော်များများထမင်းစားဖို့ဖြစ်တဲ့အတွက်ခမည်းကုသိုလ်ရပါတယ်အေးလိုချင်တာရစီရမယ်ဆိုရင်ကျင်းတတ်တယ်မဟုတ်လားအမိတ်ထမိတ်တခါမရမ်းရဘူးတမီးရဲ့ဟုတ်ရဲ့လားဒီစီချင်းတရားကြော်လို့လှော်လို့ကောင်းနေတော့မှာပဲမိမတစ်ဖွဲ့တဝုံအိမ်မော်တက်လာကြတယ်ကိုပါစီကျုပ်တို့ဆွဲကြုတ်ဖြတ်ခံရလို့ဘာဟဲ့အမေချမ်းရုတ်တရက်ကြောင်းသွားတယ်မိမတွေကဒီစီချင်းကိုပါစီပဲခေါ်တဲ့အောက်ဘက်ကဆွေမျိုးတော်တတိပြီးတော့ဒီနေ့ညနေတက်ပွဲတကားတွေဟဲ့ဘယ်သူဆွဲကြလဲဒီစီချင်းတို့ကတော့ချက်ချင်းဒီစီချင်းစီကအမေချမ်းလိပ်ပြန်ခွာလာတယ်ကျုပ်ဆွဲကြလေနှစ်ချက်သားကြိုးကြီးလှုပ်ပါအောင်ကိုပါစီနတ်မေးပါအောင်အိုးဟဲ့ငါမပြောလိုက်ချင်ဘူးခပိုက်နက်ကဖြတ်သွားတာနက်ကတက်နိုင်မလားကဲညီတို့ကအတန်မှားလိုက်ရတာနဲ့ဟဲ့မင်းလာခေါ်ပြီသူလှုပ်ချင်ရတွေလှုပ်ဖို့အတွက်မင်းခေါ်ပြီဒီမှာအမေချမ်းပြိသက်တွေကိုပြည်လဲအောင်မင်းကရှင်းပြနေတော့ရှိသေးတယ်ဘာလဲခမရကဘာလုပ်မှာလဲဟဲ့ဘာလုပ်ရမှာလဲရဲစခန်းတိုင်မှာပေါ့သွားနေရရဲစခန်းမှာတိုင်ချက်သွားဖွင့်ငါမက်ကွေခင်စီသွားမယ်ဘာလုပ်ဖို့လဲငွေကင်းကဘာလုပ်ဖို့လဲဟဲ့နေတိတာနဲ့ပွေချင်းငွေခွင်စီသားကိုကအရှုပ်အပွေကိစ္စဖြစ်ပြီသူစီကရဲစခန်းထက်တောင်မြန်ချင်းမြန်အောင်မယ်သွားငါပြောရလို့ဟဲ့ပိုက်ဆံရှိရလားရော့ပိုက်ဆံကပါသွားမှာလောက်တော့မယ်ကြည့်ခုနအမေချမ်းမိန်းမတွေဆက်ထားတဲ့ပိုက်ဆံတွေက200တန်တစ်ချက်လှမ်းယူတယ်တော်သေးရဲ့ဟိုဆွဲကြုတ်ဖြတ်ခံရတဲ့မိန်းမကဒီကယူဆိုပြီးပိုက်ဆံလှမ်းပေးလို့ဟောသူကတော့အိမ်နေရင်ဝတ်ပစိုးထမိန်ဖိုတီဖတ်တီကြီးနဲ့ခုံမနဲ့ကြီးစီးပြီးပေါက်ဆက်နဲ့ထွက်သွားပြီအဖော်တယောက်ခေါ်သွားပါလားမလိုဘူးဘယ်သူမှမလိုက်ခဲ့နဲ့ဒီစီချင်းကပြန်អော်ပစ်လိုက်ပြီးပေါက်ဆက်နဲ့ကနာတဲခန်းနေကြတယ်ကျိုးဝင်သွားတယ်သွားရင်နဲ့အိတ်ထောင်တွေကမျက်မှန်ကိုထုတ်တက်တယ်မျက်စိကမှုံပြီလေမျက်မှန်ကတက်ရပြီ50ကျော်60တွင်းပဲမှုံပြီပေါ့လူကသာအရွယ်တင်လို့50ကျော်မထင်ရတာငွေခင်ကိုဘယ်မှာလိုက်ရှာရပါမလဲဒီလောက်ပြုတ်သိပ်ထိုးနေတဲ့ကနာတဲတွေကိုတကနာဝင်တကနာထွက်လိုက်ရှာရင်တော့တီးလိမ့်မယ်ဒီ6မှကနာကနေရာအတီးတကျရှိရမဟုတ်ဘူးဒီနှစ်တနေရာနောက်နှစ်တနေရာပြောင်းချင်ရပြောင်းနေရဒီဟာမကလူပေလူတီလူရွတ်မှနာမည်တစ်လုံးနဲ့နေရပွေချင်းငွေခင်စီသွားတဲ့နာမည်ရင်းကတောင်းခင်မှာရှုပ်ရမယ့်ကိစ္စပွေရမယ့်ကိစ္စမှန်သမျှသူမပိုင်မပြီးဘူးပြီးတော့ဘယ်ချိန်ဖြစ်ဖြစ်သူကြည့်လိုက်ရင်ဘိုင်းပြက်နေရကြီးပဲသူ့လက်ထဲပိုက်ဆံကဘယ်တော့မှကြမနေဘူးဒါကြောင့်သူ့ကိုဝိုင်းပြီးငွေခင်နဲ့ခေါ်ရင်ကငွေခင်ဖြစ်သွားရောပွဲတော်တွင်မှာအတိုးနဲ့ငွေချေးခြင်းလားရွှေပေါင်ခြင်းသလားရောင်းခြင်းသလားနတ်ပုံတော်ပေါင်ခြင်းသလားကြက်ဖလားပေါင်ခြင်းသလားတောင်ရှိပစိုးပေါင်ခြင်းသလားထိုင်မသိမ်းပေါင်ခြင်းသလားမိမရှာယောက်ျားချင်းအလဲလေလုံးမလားရုပ်စွာဆုံးခပိုင်းနိုင်ခံရရင်တော့သူ့စီသွားဆုံးတယ်ရဲစခန်းထက်မြန်သိနိုင်တယ်သူ့ကိုကိုးကွယ်တဲ့သူတွေထဲမှာခပိုင်းနိုင်တွေပါတယ်လေကဲကုံရောအဲ့ဒီတော့အရှုပ်ပွေကိစ္စတွေနဲ့ပတ်သက်ရင်ငွေခင်စီသွားပွေချင်းငွေခင်စီသွားပဲသူ
သူနဲ့ဒီစီချင်းတို့ကြတရွေတဲ့ရွေတူတငယ်ချင်းတွေတောင်မျိုးဝဲကိုရောက်တာကြငွေခင်းရစောတယ်ဒီစီချင်းရောက်တဲ့နှစ်မှာသူကအလဲမဖြစ်နေပြီနန်းကြီးရှိတန်တကားရိုးရမှာခုံကြရင်တငယ်ချင်းဖြစ်သွားကြတာမဟုတ်တာမှန်သမျှတင်ပေးတဲ့ဆရာလဲဆရာပေါ့ဒီစီချင်းနဲ့ကိုအောက်ဘက်ကငကနာပွဲတွေလိုက်ကကြည့်တယ်ဟိုတော့ကသူကလည်းသပင်ရှိနဲ့သပင်တရက်လူတရက်အောက်ဘက်ကနတ်ဆိုရင်သပင်ရှိနဲ့မှလေဟဲ့ဒီစီချင်းကြီးဘယ်တော့ဟဲ့လင်းပြောက်လို့လားဘီကနာတဲရီစီကလှမ်းអော်တဲ့အချောက်မအတန်ပြပြပေါ်လာတာနဲ့ဒီစီချင်းကမိမရှာတို့ရဲ့ပင်တိုင်းလက်သုံးအစဲဖီနဲ့အကင်တုပ်ပလိုက်တယ်ကြည်စမ်းဘသူလဲလို့လက်ကောက်မှမိငွေလေမိတ်ကပ်တွေနဲ့ဘန်းနေနဲ့ကျွေးကလတ်ရှိမှာစီကရက်လက်ကြားညက်နဲ့ကြော်ညော်နေရလေဟဲ့ငွေခင်နန်းဘယ်မှာလဲဟဲ့လက်ကောက်မှသူကနတ်သမီးပဲဟဲ့တာရိန်သာမှာနေမှာပေါ့ဒီစီချင်းကဒုတိယအကြိမ်ဖီနဲ့အကင်တုပ်လိုက်ပြန်တယ်ဟဲ့ပြောစမ်းဘယ်နားမှာတော့တကယ်မသိဘူးသူများတွေမေးသွားဒီစီချင်းနောက်တစ်ကြိမ်ထပ်ဆဲပြီးပေါက်ဆက်နဲ့ကနာတဲတွေကြောင့်တိုးရပြန်တယ်လက်ကောက်မှဆိုရဲဟာမှဘယီနေရီတွန့်လာတော့အချိုးကမပြောင်းဘူးဒီစီချင်းရဲ့ငွေခင်ရဲ့လက်ကောက်ရဲ့ကတက်တူရဲ့တူတငယ်ချင်းနေဟိုတော့ကမိမရှာပေါက်စာလေးတွေပေါ်ကနေတောင်ပြုံးမှာအတွဲညီခဲ့တာပေါ့ဘာမှမသိဘူးလှပပဝေစားပြီးတန်တကားရိုးရကဖို့ရဲ့တငယ်ချင်းတွေနဲ့တယုံယုံလုပ်ဖို့ရဲ့ဒါပဲအချိန်နဲ့တငယ်ချင်း၃ယောက်ဖြီးလိမ့်ပြီးထွက်ကလိုက်ကြပျော်လိုက်ကြမိုးလင်းပေါက်လျှောက်သွားပြီးပြန်လာအိတ်နိုးတာနဲ့အေးမိုးချိုးစားတော့ပြင်ဆင်ပြီးပြန်ထွက်ဘယ်လို့ပျော်မှန်းမသိဘူးတငယ်ချင်း၃ယောက်ကနားတဲလေးတစ်ထဲမှာလူငါးစုကြတာတစ်နှစ်ကြာတော့ငားတဲ့သူတွေများတယ်နင်တို့ကလူရင်းနေနင်တို့လည်းကြဲကြဲဝန်းဝန်းနေရအောင်ဘုန်းကြီးကျောင်းထဲနေကြဆိုပြီးကနားတဲတွေငှားစားတဲ့မသိန်းသိန်းဆိုတဲ့မိမကလောဘတိုက်ပြီးဒီစီချင်းတို့ကိုဘုန်းကြီးကျောင်းဝင်နေထားပြီးဘုန်းကြီးနဲ့လည်းသူတို့ချင်းပြောဆိုပြီးပါပြီပိုက်ဆံလည်းတိတ်မပေးရဘူးပေါ့ကနားတဲလေးတစ်လုံးထိုးပြီးအဲ့ဒါတရက်နှစ်ရက်လောက်လဲနေရောသူတို့ချင်းပိုက်ဆံအဝေးမတင်မှုနဲ့နဗန်းလုံးလိုက်ကြတာမိမရှာ၃ယောက်ကဝင်ဆွဲရတယ်နောက်တော့ဘုန်းကြီးကပစ္စည်းရဆွဲလွှင့်ပစ်ပြီးကျောင်းထဲကနှင်ထုတ်လိုက်တာပေါ့တငယ်ချင်း၃ယောက်ဘုံပြောက်ရောရီလဲရေရစိတ်ကလည်းညစ်ပေါ့ဟေးအချိန်တန်အမှန်ဖြစ်ရင်ကျင်းတတ်တယ်မဟုတ်လားဘယင်ကျော်တခင်ကျော်ဖေကြီးကျော်ကြောင့်သိတယ်မဟုတ်လားဟေ့ဟိတ်နဲ့ဟန်နဲ့ကျိန်းမောင်းလိုက်တဲ့အတန်လာရစီကိုဒီစီကျိန်းလှမ်းကြည့်လိုက်တော့အလိုနတ်မိမယ်စိမ့်ကလေးရပါလားမကြခင်ကလင်းနဲ့ကွဲထားတဲ့စိမ့်ကလေးဟာလိပ်ပြာရှင်ကလင်ဒယူနေတာပါတော့လင်ဒယူနေတာပါဒီစီချင်းကအော်ရှောက်ရင်နှောက်ပစ်ခဲ့တယ်ဖေကြီးကျော်ပူးနေတဲ့စိမ့်ကလေးကတော့နှောက်သွားတဲ့ဒီစီချင်းကိုဒေါသဖြစ်နဲ့စိတ်ထဲမှာပဲစဲနိုင်တော့တယ်ညော်နှံ့တွေမှုန်ပြီးကက်ဆက်တန်စူညံပွတ်နေတဲ့လက်ဖက်ရည်ဆိုင်တစ်ဆိုင်သားကဒီစီချင်းဖြတ်တော့ဆိုင်ထဲကလူပြောင်းလူနောက်လေးတစုကမကြားတကြားလှမ်းစားတယ်ဂျင်းစပုံမာကြီးကိုဖြစ်သွားလိုက်ပုံများသဘောကျတဲ့မျက်စောင်းကိုချိတ်တင်မားကိုရမ်းတယ်ပြီးဖြစ်သွားတာ60ကျော်ပဲမဲ့ဟောက်တယ်ကမျောခြင်းသေးတယ်ဂျင်းဘယ်လိုလဲအော်မလွန်ငွေခင်လိုက်ရှာနေတာဒီတခါတော့ဒီစီချင်းကကောင်းကောင်းမွန်မွန်ရက်နှုတ်ဆက်တယ်မိမရှာအလွန်ကရန်ကုန်သူဘိုင်းကောင်းကြောက်ပြီးတရုတ်ကပြားမှဘွဲတွေပါတယ်ရပြီးသားညမှန်လေးနဲ့ပင်ဖြူဖြူခက်အေးအေးနေတတ်တယ်သူလဲသူ့ဟာနဲ့သူကိုယ်ွယ်သူတွေတကိုးထက်တာဒါပေမဲ့မိမရှာမတို့ထုံးစံအတိုင်းလင်ကိုအားရနဲ့ကုန်တာပဲငွေခင်ပဲနားမလဲသိလားဟိုတင်အရင်တထေးကုန်းရှိပါသလားအဲ့ဒီမြောက်နားမယ်ပြောတယ်ဟုတ်ပြီသွားမယ်မလွမ်းဒီဟာမှငွေခင်ဟာတထေးကုန်းနားကကိုမခွာနိုင်ဘူးတထေးကုန်းပြက်တာတော့ဒီနာဝဲလေလှည့်နေရဲ့မလွန်ပြောသလိုအရင်တထေးကုန်းဆိုတာကိုဟိုတုန်းကတကယ်ရှိခဲ့ဘူးတာပေါ့ရန်ကုန်တို့မန္တလေးတို့မော်လမြိုင်တို့ပသိမ်တို့မြို့ကြီးတွေကတထေးကြော်တွေတထေးမတွေအနေများတဲ့ကနားတဲ့အစုလေးပေါ့ပိုက်ဆံကလည်းပေါ်လွတ်ကလည်းလွတ်လပ်မင်းမရှာဆိုတဲ့ဟာတွေကလည်း
အကျော်လိုတွေကတက်ကြပါပြီနဲ့အပျော်ရီစုံကုန်ကြတာပေါ့မိမရှာတွေရဲ့လင်းလေးတွေနဲ့ခတ်ရှုပ်ရှုပ်တတိမတတိကတော်တွေရဲ့ဇလန်းတွေခက်လေလေယောက်ျားတစ်ပိုင်းမိမရှာတွေနဲ့ဇလန်းတွေတတိမတွေတတိကတော်တွေပတ်စံကုန်ဆွဲကျူးကုန်လက်ကောက်ကုန်နောက်ပါသမျှကုန်းရောအဲ့ဒီနေရာခေါ်ရင်ကာလာရွေတော့တတိကုန်းဖြစ်သွားရောမိမရှာတွေမှွေနောက်ထားတဲ့တတိကုန်းရဲ့နောက်အတိတ်ပဲဖွင့်ဆိုချက်တစ်ခုလည်းရှိသေးတာပေါ့မပြောတော့ပါဘူးတတိကုန်းစီကားစဉ်ကငွေခင်းတော့သူမပိုင်မပြီးရဲ့ဆရာမကြီးပေါ့ဘယ်တတိမရဲ့ကောင်လေးနဲ့ဘယ်တတိမရဲ့ကောင်လေးအလဲလဲဘယ်တတိမလက်ကောက်အယောင်းဝယ်ဆွဲကျူးအယောင်းဝယ်တတိမတွေစီထူးစီစားကိစ္စသူအကုန်ပါဝေချင်းရင်ငွေခင်းစီသွားဝေချင်းသမျှငွေခင်းရပဲတတိကုန်းကောင်းစားစဉ်ရပဲသူ့လက်ထဲငွေမပြတ်တာတွေ့ဘူးရဲ့တတိကုန်းပြတ်တော့လေတချို့တတိမတွေတနာစရာကြီးပါတွေ့တဲ့ကောင်လေးတွေနဲ့ဆွဲလန်းပြီးနောက်နှစ်လာကုန်နောက်နှစ်လာကုန်နဲ့နောက်ဆုံးအိမ်အောင်တွေဘာတွေပြက်ပြီးကောင်လေးရဲ့မိမရှာနက်ကတော်တွေစီမှာခိုးကဲ့ရင်ထမင်းချက်တွေဘာတွေဖြစ်လို့ယုံနိုင်စရာမရှိဘူးဝတ်တွေပေါ့ဝတ်တွေဒီနာပေါ့အရင်တထေးကုန်းကဒီနာပေါ့ကနာတဲ့တွေပေါ်မှာတဲနေမလိုက်ကော်စောကြီးတွေလေးစင်းကြိုက်ကြီးတွေရီခဲကြိုက်ကြီးတွေဇာကောင်းအောင်ဖဲကောင်းအောင်ကြီးတွေနဲ့ဆိန်အောင်ရွှေအောင်တွေကလည်းဖြက်အိုးကောင်းရဲ့အရွယ်အစားစားလေးတွေကလည်းခြေချင်းလဲလို့စားကြတောက်ကြရေကြမောကြညှူကြလို့ဒီတထေးကိုဒီစီချင်းပစိုးထမင်အလံတင်ပြီးလိုက်ခဲ့ဘူးပါတော့အိမ်ကဟာလေးပေါ့ဘယ်သူရှိမတော့တနေ့ဟာညာကြီးပြန်မလားနဲ့လက်ဆက်တော်တင်ရအဲ့ဒီကုန်းရောက်နေတာကိုအိုးဂျိန်းစပိုးမှာပဲမနဲ့၄နာရီထားသွားတာအချိန်ကောင်းကိုသွားတာအဲ့ဒီချိန်ကအဆက်ခွဲလို့အကောင်းဆုံးအချိန်လေဟိုမှာရံများဖြစ်ရင်ဘယ်လိုပြန်ပြောမယ်ဆိုတာတညာလုံးစာစီထားတာတတိကုန်းရှိတဲ့ကနေရှက်ပြီးပြန်ပြောရင်ဘယ်လိုပြောမယ်ဆိုတာတညာလုံးစာစီထားတာတတိကုန်းရှိတဲ့ကနေလှမ်းပြီးခုနှစ်တန်တင်ပစ်လိုက်တာဟဲ့မင်းထွက်ခဲ့စမ်းဆိုတာကအစချပြီးတသမ မှတ်သမအစဲအဆူအယုဒ္ဓနတ်တာတွေနဲ့ကြားလိုက်တော့တတိကုန်းကိုညင်းလို့ရင်းစပုံးမကြီးအကြောင်းသိတဲ့မိမရှာတွေကလည်းဘယ်လှုပ်ရဲမလဲတတိကုန်းတစ်ခုလုံးပုတ်ဆွန်အောင်အပုတ်ရည်ထပ်ပြန့်ဖြစ်ခဲ့အေးရောဟိုကောင်မမင်းမောင်ကိုလည်းမှတ်လောက်သားလောက်အောင်လက်ဆွဲပြီးတလန်းလုံးအော်ပြီးပြလိုက်တယ်ဟောဒီမှာကျုပ်လင်းအဆက်မရှိတဲ့တတိကုန်းကခေါ်ခဲ့ရတာပါတော့ကြည့်ကြပါတော့နဲ့ကောင်းအဆက်ခွဲပေးလိုက်တယ်ဒါမှသင်းမှတ်မှာနောက်မလုံပါအရင်နဲ့မတူတဲ့တထေးကုန်းဟောင်းကနားတဲလေးတွေနာကနေငွေခင်မရှိမဲ့ဘက်ဒီစီချင်းဖြတ်အတွက်ဂျင်းစပိုးမျက်လုံးတွေကကနားတဲတဲထောင်မှာအင်ဂျီလဲနေတဲ့အရင်တထေးကုန်းရဲ့စူပါစတာတထေးမကြီးတယောက်ကိုမြင်ဖြစ်အောင်လှမ်းမြင်တယ်ဟဲတထေးမကြီးသပင်တွေဖြူးလို့တောင်ပြုံးပြန်လာပြီလားတထေးကုန်းပြန်ဖွင့်အောင်မလို့လားဒီစီချင်းမှန်းသိတာနဲ့မိမကြီးကမျက်နှာပြတ်သွားပြီးချက်ချင်းပြန်ပတ်တယ်မိမရွှင်အလုပ်တွေမိမရှာတွေပဲလုပ်တာဟေးသိလားအေးဟုတ်တယ်ကျုပ်တို့ကတော့မိမရွှင်ပဲအမြဲတမ်းကိုရွှင်နေတာတော်တို့ကမှကြီးမရတဲ့အကြီးစားဖာကဲမှတ်ပလားဒီစီဂျိမ်းမှာတဲ့မိမရှာပါတဲ့မိမရှာလာမစမ်းနဲ့မိမရှာဆိုတာအဆက်ကုန်ပြီးသားငွေကလေးကဆိုင်းပုတ်တင်ထွက်လာတာပခနဲ့ပြောချပြီးဘောက်ဆက်နဲ့ထွက်လာတဲ့ဒီစီချင်းနောက်မှာတတိမအိုကြီးကုတ်ပြီးကြံရစ်ခဲ့ရှာတယ်။အိုးလွေလင့်ရောက်ပါလေလွင်းမနင့်လိုက်ရှာနေရတာနဲ့ငါအသက်ထွက်တော့မဲဟဲ့။ကနာတဲ့ရှိမှာအရက်ခွက်ကင်ပြီးထိုင်နေတဲ့ငွေခင်ကိုတွေ့ချင်းဒီစီချင်းကអော်လိုက်တာနဲ့ငွေခင်ကမိမရှာရရဲ့နှုတ်ဆက်အစဲနဲ့တုတ်ပြန်လိုက်တယ်။ဘာကိစ္စနေရငါလိုက်ရှာတာလဲဖော်လို့မလင်းလဲလူချင်းလို့လားဒီစီချင်းကတစ်ခွတလုံးဆဲလိုက်ပြန်တယ်ငွေခင်ကတော့သူ့မူပိုင်ဟန်တိုင်းပစိုးလက်ပေါ်မှာရှက်အင်ကြီးလက်တူကြောင်ကြအပြင်ထုတ်ဝေလို့လက်တစ်ဖက်ကအရက်ခွတစ်ဖက်ကစီဂရက်မျက်နှာလေးကလုံးနှကန်းခပ်ပါနဲ့ညလုံးလေးပေကလတ်နဲ့ဒီနေ့ဘာများရှုပ်ရမလဲလို့စဉ်းစားနေတဲ့ပုံ
ဟဲ့ငွေခင်ငါအမျိုးတယောက်ခုနကတည်းဆွဲကြိုးဖြတ်ခံရလို့နင်စုံစမ်းပေးစမ်းပါဒီစီချင်းကတခွန်းထပ်ဆဲလိုက်ပြန်တယ်ဟဲ့ခပိုက်နိုင်တွေနဲ့နင်တိတာပဲနင်လင်နေပဲဘလူတော့မတိပါရေးကြရင်ငါဖမ်းခံရအောင်နင်လာလို့မနေနဲ့ခပိုက်နိုင်တွေနဲ့တိအောင်ငါသူတို့ခိုင်းကြည့်ပြီလည်းမဟုတ်ဘူးသူတို့အခါပေးလည်းမဟုတ်ဘူးဒီစီချင်းကတော့ရစ်နေတဲ့ငွေခင်အကြောင်းသိချင်းဆဲလို့ချီတာနေရောတယ်နင်အဆက်အသွယ်ရှိတာပဲငါစီဘာလာစရာလို့လဲနင်ကအင်မတန်တကူးထက်တဲ့ဘောင်းဆောင်ကြီးပဲနင်ကိုးကွယ်တဲ့ကြီးကြီးမာစတာတွေတထေးမာတွေရှိတာပဲငါကနက်ကတော့အစုပ်ပြတ်ဘာလုပ်ပေးနိုင်မှာလဲရေးချင်တိုင်းရစ်နေတဲ့ငွေခင်ကိုဆဲနေုံကလွဲလို့ဒီစီချင်းဘာမှမတတ်နိုင်တော့အိုးငါနဲ့ပါဆိုင်လို့လေငါကစကမ်းမှုမှမဟုတ်တာရဲမှမဟုတ်တာဒီစီချင်းကတခွန်းဟဲ့ကောင်းမအပိုရီတော်တော့အရက်ပေးစမ်းအရက်မရှိဘူးလားမရှိဘူးငါလာမစီးနဲ့ဟဲ့ကောင်းမနင်လိမ်ပြန်ပြီနင်တဲတဲ့မယ်ရန်တစ်တာကြီးငါမြင်နေရတာနဲ့မိခင်ကကနာတဲတဲ့ကိုတစ်ချက်လှမ်းကြည့်လိုက်တယ်အေးအဲ့ဒါမြင်လို့အထင်မကြီးနဲ့ငါဟာမဟုတ်ဘူးမန္တလေးတရုတ်တန်းကတရုတ်ကလေးညီကိုရောင်းမို့လာပို့ထားတာမင်းညာတလုံးဖောက်တော့ပြီလို့230ထည့်အောင်မယ်ဟိုဘက်မယ်ရှိသေးတယ်ပတ်စီတစ်တာဟိုနာအေးဆိုင်ကကောင်းမလေးလာပို့ထားတာရောင်းမို့ခုနကမှတောက်ချင်လို့တော့30ဘူးတောက်ဝယ်လာတာအထင်မကြီးနဲ့ငွေခင်အကြောင်းနင်းသိတယ်ပုံတော်တွေကာထားတဲ့တင်းနေအနီးကမိကြီးနာဆရာတင်စီကငှားထားတာကြော်ပွဲနှုတ်ပွဲကရွာထဲကမွေးစားသမီးလာပို့သွားတာအပေါ်မှာတန်းထားတဲ့ကြက်တန်ကလေးတွေကတပည့်တယောက်လာလှုပ်သွားတာဟဲ့ဒါလောက်လဲမကြွားပါနဲ့ငွေခင်တို့ကတော့ပြောကမှာပို့ဆိုရတယ်ငွေခင်တို့ကတင်းငုံမြင့်တုံမျက်မြင့်တုံနဲ့နေရတာဖြစ်တယ်လို့ပဲဆန်လေးလုံးချင်းပဲဝယ်စားတယ်မိသေးဖို့တစ်လုံးရှိတယ်တနေ့ကဈေးထဲသွားပြီးထမင်းချက်ဖို့မြေအိုး3လုံးဝယ်ခဲ့တယ်အကောင်က15ချက်အရွက်က30ဆိုတော့အရွက်နှလုံး15ချက်နဲ့စစ်ဝယ်လာခဲ့တယ်တောက်ရီကိုကောင်းတာအစိတ်နှကန်းပေတာ15ချက်တဲ့နှကန်းပေတာယူလာခဲ့တယ်ဟောကြည်ကြီးလောက်တော့မယ်ငွေခင်တို့ကတော့ဒီစီချင်းပဲမစဲနိုင်ပဲရေးရတော့တယ်ပြီးတဲ့ဒီတဲ့ရစ်တဲ့နေရာမှာတော့2ယောက်မရှိရဲ့ကောင်းမဒီစီချင်းတို့ရစ်တာရွေ့တာတယ်သူ့ပဲမီလိမ့်မတော့သူပိုက်ဆံမရှိတော့ဘူးဆိုရင်ဘာလုပ်မယ်မှတ်လဲသူကြက်ဖလားသွားပေါင်ပါပြီးတော့မှသူတပည့်တယောက်ယောက်စူဖြိုးလာတော့မှငါကြက်ဖလားသွားရွေးဆိုပြီးခိုင်းတာသူကြက်ဖလားလေးကငွေအစ်စ်ကလေးလေးငွေခင်းတို့ပွေတာရှုပ်တာတွေကတော့ပြောစရာကြီးပဲတခါဒီစီကျဲကသူမိန်းမနှက်ချော့ခြင်းလို့ဆိုပြီးမင်းသမီးထိုင်မသိမ်းထမိန်တည်းငှားသွားတယ်။အော်တင်းလှလှပပဝစ်ပါစီတော့ဆိုပြီးအကောင်စားလေးကိုကငှားလိုက်တယ်။ဟိုတော့ကပေါ်တဲ့နှစ်ထပ်စာရှိပါရောလား။ဇာဝါရောင်ပေါ်မှာပလဲတွေကတ်ထားလိုက်သေးတာ။ကိုကအလှကျဲအကောင်ကြီးဆိုတော့တေချာချုပ်ထားတာ။အဲ့ဒါကိုငှားလိုက်ပြီးတရက်လဲမလားနှစ်ရက်လဲမလားဒီတောင်ပြုံးပွဲမှာပေါ့ပွဲတော်တွင်ကြီးရမှာဒါနဲ့တနေ့ကျတော့အင်္ဂါတောက်တူမဲကအချောက်မလေးကမမီထမိန်ညအပွဲမှာမင်းသမီးယူပါရုံဝစ်ကနေရတွေ့ခဲ့တဲ့ဘယ်ရမလဲချက်ချင်းပွဲထဲလိုက်သွားတာပေါ့နေခင်ကြီးပွဲနောက်ထဲဝင်သွားပြီးဒေါသဖြစ်ဖြစ်နဲ့မင်းသမီးယူပါရုံဘယ်မှာလဲပါလဲနဲ့မိမရှာတို့ထုံးစံအော်ကျဲလို့တော့မင်းသမီးကရှက်လွန်းလို့အဲ့ဒီမှာအရှုံးမငွေခင်ရှိတယ်မင်းသမီးကရင်ပေါ်မှာဒီစီချင်းတန်ကြတာနဲ့ဆောင်းကောင်းကြီးခြုံလာတာဒီစီချင်းကပြောလို့မကပြောတော့မှဆောင်းကောင်းကြီးခြုံနေထွက်နေဝန်းကနေထားပြီဟဲ့ရောဟဲ့နင့်ထမင်းဆိုပြီးပြစ်ပေါက်ပေးပြီးဆောက်အောက်ထွက်သွားတာအဲ့ဒီမင်းသမီးယူပါရုံကို तू ကတည20နဲ့ထမင်းကိုငှားစားနေရလေကဲရှုပ်ပုံကအဲ့ဒီလိုဟဲ့နင်တက်ပွဲတွေကိုရအောင်မလားလိုချင်တဲ့သူရှိရဲ့ဟောစလာပြီကြည့်ရှုပ်ဖို့ပွေဖို့စလာပြီမရောင်းပါဘူးအသက်ကြီးပါပြီဒါမျိုးတွေမလုပ်ပြရစေနဲ့ငယ်တုန်းကသာပျော်လို့လုပ်တာငွေခင်ကမျက်စောင်းထိုးပြီးဆဲတယ်နှကမ်းမကလည်းနှုတ်သီးကိုချွန်းလို့ဟုတ်တယ်လေကြီးကျယ်စကားပြောတာမဟုတ်ဘူးဒီစီချင်းမလုပ်ချင်ပါဘူးမင်းမောင်ပြောသလိုတိတ်ခါရှိနေရမယ်အရွယ်ရောက်ပြီဟိုတော့ကတော့ဘာရဲ့မဟုတ်ဘူးငယ်တော့ပျော်တာနဲ့ကိုယ့်တက်ပွဲနေရာကိုရောင်းတာ
ကိုတက်ပွဲနေရာရှေ့ကြတာကိုရှေ့နေခြင်းတဲ့သူတွေနမကောင်းကောင်းလိုချင်တဲ့သူတွေကဝယ်ကြတယ်ဟိုတော့ဘာမှလည်းကြေးမရပါဘူးအရက်နှလုံးနဲ့ငွေ100လောက်ပဲရတာအခုတော့စီးကြည့်မှာပေါ့ဒီစီချင်းတို့လုံမယ်ဆိုရတာပေါ့ကိုကတက်ပွဲ4-5ပွဲရှိတာတနေ့2ပွဲလောက်တက်နေရတာနံပါတ်တွေကလည်းရှည်ဆုံးကကြီးပဲကိုတက်ပွဲတကလိုက်မလာတဲ့တက်ပွဲမျိုးနေရာရောက်လိုက်ရတာပေါ့ဒါပေမဲ့မလုပ်ချင်ပါဘူးနန်းကြီးသိရင်လည်းဘယ်ကောင်းမတော့နန်းကြီးကလည်းသိတာနဲ့ချက်ချင်းအေးအေးယူမှာနောက်နှစ်လုံးဝတက်ပွဲနေရာပြီးတော့မှမဟုတ်ဘူးလှုပ်တဲ့သူတွေကတော့လုံနေကြတာပဲဟဲ့ဒီနေ့ပခန်းကိုငါနေနဲ့လိုက်ခဲ့မယ်ကြားလားအမလီမလိုက်ခဲ့ပါနဲ့ရှီကြီးခိုးပါရဲ့မဲမင်းကြီးမရဲ့ဒီစီချင်းကအဟုတ်လက်အုပ်ချီလိုက်တော့ငွေခင်ကဆဲပြန်တယ်နေမော်တော်လိုက်ငါပေးအောင်မလို့လားပါတယ်မော်တော်စလင်လေးကနှကန်းမွေးလေးနဲ့ပြောပါအောင်ငွေခင်ကဆဲလိုကြီးနေတယ်ပကန်းသွားတော့ကလည်းပကန်းမှုငွေခင်ရှုပ်တာလေပကန်းဦးမင်းကျော်ပွဲကပကန်းမှာတပေါင်းလားဆိုပွဲတက်ရှိရယ်တောင်ပြုံးပွဲလိုပဲနက်ခတော်တွေအကုန်သွားရတာပေါ့သွားတဲ့ခီးကတော့နည်းနည်းကျန်းတယ်ကားတံရထားတံမော်တော်တံလဲတံသွားရတာရန်ကုန်ကနေမန်းလေးကိုမိရထားနဲ့မန်းလေးကနေကားနဲ့မြင်းချံကိုသွားမြင်းချံကနေမြစ်စိတ်ကိုမြင်းလဲနဲ့သွားမြစ်စိတ်ရောက်ဖို့ကိုတနားရီကျော်လောက်သွားရသေးတာအဲ့ဒီကမှမော်တော်လေးတွေနဲ့မြေကြောင်းကနေသွားပခန်းရောက်ရေစကြိုဘက်သွားတဲ့လမ်းလည်းရှိရဲ့အဲ့ဒီမြစ်စိတ်မှာပေါ့ဂိုင်းမော်တော်ငားမယ်ဆိုတော့ငွေခင်နဲ့တွေ့ရောအေးသွားနေမော်တော်ငားကြီးဆိုပြီးငွေခင်ကိုစိတ်ချလွတ်လိုက်တယ်နားလာတဲ့မော်တော်ကမော်တော်လည်းမဟုတ်ဘူးပဲ့ထောင်ဆက်လေအမိုးမပါအကာမပါအိမ်သာမပါလမ်းတစ်လျှောက်လုံးနေရီပူစီးတွေဝမ်းနေချုပ်ဖြစ်ကုန်ကြတယ်ဒါနဲ့ငွေခင်ကိုဝိုင်းဆဲကြဆိုကြအပြစ်တင်ကြတော့မော်တော်ကိုမကြည့်ပဲမော်တော်စလင်ရဲ့တပ်ပုံကြည့်ငားလာတာတဲ့ကောင်းကြသေးလားတပ်ပုံတွေကနှကန်းမွေးလေးနဲ့မော်တော်စလင်ကိုကြိုက်ပြီးငားလာတာတဲ့လေကဲငွေခင်တို့ကတော့ဒါပေမဲ့သူလဲသူ့နေရာနဲ့သူတော့လဲငွေခင်ကအားကိုးရပါတယ်ပကန်းမှာပဲဒီစီချင်းနဲ့ကနားတဲ့အပေါ်အောက်နေရတဲ့နက်ကတော့မိန်းမတွေအပေါ်ကရွေးနေကြမှုတို့ရေကြမှုတို့ခြေတံပြင်းမှုတို့နဲ့ရန်ဖြစ်ကြရောဒီစီချင်းတို့ကအပေါ်ကရန်ဖြစ်ကြတော့ဒီစီချင်းကဒေါသနဲ့ဟဲ့အကြောင်းသိရမယ်နင်တို့ကိုနက်နဲ့တိုင်မယ်ဘာညာနဲ့ကျိမ့်ပလိုက်တယ်ပြီးတော့မှငွေခင်ကိုလက်တူပြီးငွေခင်လှုပ်လိုက်စမ်းငါ100ပေးမယ်ဆိုပြီးခိုင်းလိုက်တယ်ဟောနောက်တနေ့မနက်လဲကြာရောအောက်ကနက်ကတော့တွေမိန်းမတွေပါလာတဲ့ကိုးကွယ်သူမိန်းမတွေရဲ့ထမိန်တွေဖက်နှက်တွေစတီးကြိုက်တွေအကုန်ပြောက်ရောမိန်းမတွေကြောက်လိုက်ကြတာတခါတည်းတန်းပြောင်းသွားတာပဲဟောငွေခင်တို့ရေရွှင်လို့အရက်လေးတမြမြစီးကရလေးတစ်ဖွာဖွာတငယ်လဲအန်းလို့ဒီစီချင်းကစချင်တာနဲ့ဟဲ့ငါ့ကိုတော့နင့်စတီးကြိုက်တလုံးပေးဖို့ကောင်းတာပေါ့လို့ပြောတော့ငါဘာလုပ်လို့လဲနင့်နက်ကစွမ်းလို့ဖြစ်တာဥစ္စာတဲ့ငွေ100တော့တောင်းသွားတယ်ကဲငွေခင်နင်ကငါ့ကိုအရက်လဲမတိုက်ပါလဲမတိုက်ငါသွားမယ်ငါပြောတာတေချာနားထောင်ဖြတ်ခံရတဲ့ကျိုးက2ချက်သားရှည်တော့ငါ MC ပေါ့ဟဲ့ရဲကိုသွားပြောငါမသိဘူးဆိုဒေစီချင်းကဆဲလိုက်တယ်နင်မသိဘူးဆိုနင်နှက်သက်လေကဲတက်နင်နှက်ဖမ်းဒီစီချင်းကနောက်တစ်ခွန်းထပ်ဆဲလိုက်ပြန်တယ်ဒါပဲညနေငါစီစားလာစကားပြန်လက်အိမ်မှာဧည့်သည်တွေနဲ့ညနေတက်ပွဲတက်လေဘာမှမလုပ်ရသေးဘူးဒီစီချင်းထုံးစံအတိုင်းစိတ်မြန်လက်မြန်ခုံထားပြီးသူ့ခုံဖနက်ကိုစီးတယ်ဟဲ့ပိုက်ဆံပေးခဲ့ရောတီးပြီးသားတင်းကျင်ကိုတီးပြီးသားတီးလျက်သားနဲ့ဒီစီချင်းကမျက်စောင်းထိုးလိုက်တယ်ဘာပိုက်ဆံတော့ပြောပါအောင်ငွေခင်နှကမ်းမားတွေတင်းစီပြီးမျက်လုံးတွေပေကလတ်ဖြစ်လာတယ်နင့်ကိုနှက်ပွဲကခိုင်းနေအလကားလိုက်ကသလားအစ်စ်ပေးပြီးတော့လိုက်ကသလားဒီစီချင်းကတဟာဟာရှိလိုက်တယ်ပြီးတော့မှအိတ်ထောင်မပါတဲ့အင်ဂျီပုတ်ပြရင်ငါမှတပြားမှမပါဘူးညနေလာခဲ့ငါသွားပြီဒီစီချင်းနောက်မှာငွေခင်တယောက်ဖေးချင်းမိုးမုံပြီးကြံနေခဲ့တော့တယ်ရဲစခန်းကထွက်ချင်းမင်းအိမ်ပြန်မလို့ပါပဲအိမ်မှာဧည့်သည်တွေလာလို့ဒီစီချင်းမရှိရင်ဘယ်သူဧည့်ခံမလဲမင်းရှိမှဖြစ်မှာအရှုံးမကြီးကသူ့အပေါင်းအသင်းနဲ့တွေ့တော်တော်နဲ့ပြန်လာမှာမဟုတ်ဘူးမိမရှာတို့ထုံးစံပေါက်တက်ကြရတွေညစ်တီးညစ်ပတ်တွေပြောပြီးဟီဟီဟာဟာလုံနေမှာရဲစခန်းကထွက်ပြီးပွဲတော်လူအုပ်ကြီးကိုမင်းရှောင်းရင်းနဲ့လူသွားလူလာနေတဲ့လမ်းကြားတွေထဲရောက်သွားတယ်
အဲ့ဒီမှာလှသူစာမေနဲ့သွားတွေ့တော့တာပဲဒေစီချင်းသာသိရင်တော့ဟဲ့နင်းချက်တော့တွေကအဲ့ဒီဘက်အလိုလိုဆွဲသွားတာကိုတွေ့မှာပါလို့ပြောဦးမယ်လှသူစာမေတို့ကနားတဲ့ဆိုတာတီးလိုက်တာနဲ့မမြင်ချင်အောင်ဆောင်ပြီးမင်းဖြက်လျှောက်သွားမလို့ပါပဲဒါပေမဲ့လှသူစာမေပါတဲ့မျက်စိကလှင်လိုက်တယ်ဖြစ်ချင်းဟဲ့မင်းလာပေါင်းမထိုင်တော့ဘူးလားဟာမထိုင်တော့ဘူးအလုပ်တွေရှိသေးတယ်မမီမင်းညင်တော့မိန်းမတယောက်လိုအခုအခန့်အဖြစ်အဆွတ်တင်နဲ့အလှပြင်ထားတဲ့လှသူစာမေကမိန်းမတယောက်လိုပဲနီရဲတွနှကန်းလေးကိုလှလှပပမဲ့တယ်စိတ်ကားလိုက်ကြမောင်ရဲ့ခဏလေးပါလာပါအောင်ပြောစရာရှိလို့ဘယ်ကောင်းတော့မလဲကနာတဲ့ပေါ်မင်းတက်ထိုင်ရတော့တယ်ဒီစီချင်းသာဆိုရင်တော့ပြောလိုက်ပါလိမ့်မယ်နင်ကိုကထိုင်ခြင်းလို့ညိုများလုံနေရမဟုတ်လားလို့လှသူစာမေကနာတဲ့က3ခန်းတွဲယူထားတာအလှပတွေပြင်ဆင်ထားတာလေအပြန်စားပဲပိုးအိယာခင်းနေပါတွေနဲ့အိတ်ခန်းကိုဖွင့်ထားတယ်ကဲမျက်လုံးကလည်းတဲဝဲနေရတော့ရော့တောက်မန္တလေးရန်အစ်စ်ကြက်ကြော်လေးနဲ့မြည်လှသူစာမေရဲ့ရောင်စုံမျက်နှာကမချိုမချင်းနဲ့မင်းနာကိုအသာကက်လိုက်တယ်ပါတယ်ဆက်ပြီးတော့သုံးပြီးတော့ပြန်မလဲဈေးကြီးမှာပါမဟုတ်တဲ့ဈေးတွေအော်မဟုတ်တာတွေဆွဆွဲပြန်ပြီလှသူစာမေကလှသူစာမေကပုံတော်ရေးစီကိုလက်လန်းအုပ်ချီလိုက်တယ်မမှန်တာပြောနတ်သက်ပါစေတော့တကယ်ပါမမီကြောင့်လည်းမင်းလက်တိတာနဲ့မယုံရင်ခဏနေရောလှသူစာမေကအရွယ်နဲ့မလိုက်အောင်ဖြက်လက်ထသွားတယ်သူလည်းဒီစီချင်းတို့နဲ့မတိန်ရင်ထဲကပဲသူကနည်းနည်းပဲငင်ပါလှသူစာမေရဲ့ရောင်စုံမျက်နှာကမချိုမချင်းနဲ့မင်းနာကိုအသာကတ်လိုက်တယ်ပါတယ်ဆက်ပြီးတော့သုံးပြီးတော့ဘယ်မှာလဲဈေးကြီးမှာပါမဟုတ်တဲ့ဈေးတွေအော်မဟုတ်တာတွေဆွဆွဲပြန်ပြီလှသူစာမေကပုံတော်ရေးစီလှမ်းလက်အုပ်ချီလိုက်တယ်မမှန်တာပြောနတ်သက်ပါစေတော့တကယ်ပါမမီကြောင့်မင်းလက်တိတာနဲ့မယုံရင်ခဏနေအောင်လှသူစာမေကအရွယ်နဲ့မလိုက်အောင်ဖြက်လက်ထသွားတယ်သူလည်းဒီစီချင်းတို့နဲ့မတိမ်မရင်ထဲတာပဲသူကနည်းနည်းပဲငင်ပါကိုမင်းဒီလိုလားလှသူစာမေကပိုးအိတ်ခမ်းချင်းလေးကနေလှမ်းခေါ်တယ်မင်းအသာထသွားတော့မှောင်မဲပိုးအိတ်ခမ်းချင်းလေးထဲမှာအရေးပေါ်လျှက်စင်မိကမီးရောင်လေးလင်းလာတယ်အိတ်ခမ်းဝါကနေမင်းလှမ်းမြင်နေရတယ်အိတ်ချင်မပြည့်တပြည့်မျက်လုံးလေးနဲ့မိတ်ကပ်မပြည့်တပြည့်ကောင်မလေးတယောက်ပြီးတော့နှိမ့်ချိုက်အိတ်နေတဲ့ကောင်မလေးတယောက်ဘဲနေလေဒါလေးလေဒီလောက်ရှိရဲ့လှသူစာမေကလက်တစ်ချောင်းထောင်ပြတယ်တထောင်မို့မင်းနှာခေါင်းရှုပ်ပြတော့မိမရှာမျက်စောင်းကိုလှလှပပချိပြတယ်အိတ်ချင်မူတူတစ်ထောင်တန်လေးကအလုသဘောရလက်ခနဲ့ပြုံးပြရင်ပြန်အိပ်ပျော်သွားမှာအိမ်မောကြနေတဲ့ဘေးရကောင်မလေးဖြတ်ဆူနိုးလာတယ်မင်းစိတ်ထဲတစ်မျိုးပဲမနေ့ကမင်းကြိုက်ချင်တယ်လို့ဖြစ်သွားတဲ့ပိုက်ဆန်တောင်းတဲ့အဆူတော်မလေးမျက်နှာလေးနဲ့တော်တော်တူတယ်မိတ်ကပ်မပါဘာမှမပါမျက်နှာပြောင်လေးနဲ့အားငယ်ပြီးအရာရာကိုကြောက်နေတဲ့မျက်နှာမျိုးလေးမင်းလက်ထွက်ခဲ့တော့လှသူစာမေလည်းထွက်လိုက်လာတယ်ကနာတဲဘောကမင်းဆင်းလိုက်တော့လှသူစာမေကဟောကျော်သွားပြီလားဘယ်လိုလဲညဘက်မှလာခဲ့မယ်လေညနေတက်ပွဲရှိရဲ့လာခဲ့နော်ဟဲ့မင်းပွဲကပေးမှာပါတဲ့အင်းမလှသူစာမေတို့ကတော့မလွယ်ဘူးသူကမကောင်းမှုဆိုအကုန်ဝါသနာထုံနဲ့မိမရှာနဲ့ကြတော့သူစီမှာလိုချင်တာရတယ်ပြီးတော့သူကကြားရဲပိုက်ဆံဖြတ်စားတယ်ဒီစီချင်းကလှသူစာမေများဆိုအလွန်မုန်းတူတယ်တန်တယ်မထင်ဘူးလှသူစာမေလိုဟာတွေဒီပွဲတော်ထဲမှာအများကြီးပါကနာတဲတန်းတွေကြားမင်းဖြတ်ထွက်လိုက်တယ်ကနာတဲပေါ်မှာချွေရန်တင်းမင်းနဲ့နက်ဝင်ရင်းရိုင်နေတဲ့ရှေးနက်ကတော့ဖားကြီးတရားကိုမြင်ရတယ်တကောင်းလုံးဖွေးနေတဲ့သပင်နဲ့ပိုးပေါ်ဝါဖြူဗလာထမိန်ရှားညူရောင်ချိန်နဲ့လိုက်ဖက်ပြီးကြက်တည်ရရှိတယ်မျက်စိမိတ်ပြီးခေါင်းကလေးတုံကွန်းတမြုံနဲ့နက်ကတော့ကြီးကိုမင်းလှမ်းလက်အုပ်ချီလိုက်တယ်တနာပါတယ်အကျော်လောကောင်းတဲ့မိမရှာနက်ကတော့တွေမှနက်ကတော့လို့ထင်ကြတဲ့ဒီခေတ်ကြီးမှာရှေးနက်ကတော့အဖောင်းအိုကြီးတွေကိုကိုးကွယ်သူနေပါသွားပါပြီ
မိန်းမစစ်စစ်နက်ကြော်ဟာတောင်ပြုံးမှာတိတ်နေသွားပြီနက်ကြော်ဆိုရင်မိန်းမရှာဆိုတဲ့ခေတ်ကိုရှောက်သွားပြီအိမ်ဝိုင်းထဲမှာပြေးဆောက်ထားတဲ့ကနားတဲတွေကြားကနေလူရှင်းမဲ့လမ်းကြားကိုမင်းမင်းထွက်ဖို့ကြိုးစားပေမဲ့မလွယ်ဘူးဒီနေ့ဒီရက်တော့ဘယ်လမ်းကြားမှလူမရှင်းဘူးလူကတော့ကျိုးနေရမှာပဲလူရည်စီးချောင်းထဲမှာကိုလည်းတဖြည်းဖြည်းလိုက်ရွေရမှာပဲဟိုးတငယ်ချင်းခုတော့ငယ်ကျွမ်းစီအခုလိုပြန်လဲဆုံးတွေ့ရတာဝမ်းသာမဆုံးနိုင်မေအခုလိုပြန်လဲဆုံးတွေ့ရချိုးနှဲ့ဆူရှာနေတဲ့တခြင်းသားလူရည်စီးချောင်းထဲကိုထိုးဖောက်ဝင်ရောက်လို့လာခဲ့တယ်ဟိုကောင်မလေးပဲပန်းညိုလေးပန်းညိုဘယ်နာကများဆူနေပါလဲပြုတ်သိမ့်နေတဲ့ဟိုဘက်ကနားတဲ့ဘက်ကိုမင်းမလှမ်းကြည့်ရဲ့အဝိပုံတန်ကလေးကတဖြည်းဖြည်းနီးလာသလိုပဲဒီတရားလေးပေါ်မှာနှစ်ယောက်တည်းကစားကြပုံတွေမှတ်မိပါတယ်အထူးရေမှတ်မိပါတယ်အသက်ရေငယ်ကကျွမ်းနေငယ်ကျွမ်းစီတော်တော်လွမ်းအောင်ဆူတတ်တဲ့ကောင်းမလေးပဲတနာသွားအောင်လဲစွမ်းနိုင်တယ်ဒီအတန်ကလေးကိုကြားရင်ဘယ်သူမှမတနာပဲမနေနိုင်ဘူးပိုက်ဆံမထဲဘဲနဲ့လည်းမနေနိုင်ပါဘူးလူရည်စည်းချောင်းထဲကနေမင်းမင်းထွက်လိုက်တယ်ဟိုဘက်ကနားတွေဘက်ကိုတိုးဝင်ခဲ့တယ်ဟောဟိုမှာပန်းညူကတော့သူ့ပုံစံအတိုင်းခေါင်းကလေးငုပ်မျက်နှာလေးကိုတပတ်ကလေးဖုံးလို့ဘေးနာဝတ်တုတ်ကောင်မလေးကစင်အိုးအဝတ်ပုံကလေးကိုတီးလို့သမင်းတုပ်ဟင်းတုပ်ဆွဲရတဲ့ကောင်လေးကတော့ကနားတဲ့ဘောကမိမ့်မရှာတဲ့ဟောက်ထေပေးနေတဲ့သမင်းတခဲကိုကြိုက်ကလေးနဲ့ခံနေတယ်အိတ်ထောင်ထဲက15ချက်တန်လေးနှစ်ရွက်ကိုမင်းမင်းစမ်းသက်နှာယူနေတော့မှပဲရုတ်တရက်လူအုပ်ကြီးကဝုန်းကနေပြိုဆင်းလာခဲ့တယ်ခပိုက်နိုင်အော်ပြဿနာပဲမိယာကနားတဲ့တတဲဘောမင်းမင်းခုန်တက်လိုက်ရတယ်မင်းမရှာရဲ့အတန်မျိုးစုံအော်ဟစ်တန်လေးနဲ့တူလူအုပ်ကြီးကခဏရှုပ်ထွေးသွားပြီးပုံမှန်ပြန်ဖြစ်ချိန်မှာပန်းညိုတို့စီမင်းမင်းကြည့်လိုက်တော့အော်ဒုက္ခပဲပန်းညိုမောင်လေးလက်ထဲကထမင်းနေဟင်းနေမြေကြီးပေါ်အကုန်ပြန်ကျဲနေပြီပန်းညိုကောင်းပေါ်ကတပတ်ကလေးလည်းမရှိတော့အဲ့ဒါတော့ကောင်းတယ်မင်းမင်းကြိုက်တယ်ကောင်းမလေးမျက်နှာကိုကြည့်လို့ရတယ်တနခါပကွက်ကလေးနဲ့ချစ်စရာကောင်းနေတဲ့ပန်းညိုကဒါတော့သူလေတာပိုက်ဆံထဲတဲ့ကြိုက်ကလေးကသူ့ရင်ခွင်ထဲမှာမောင်လုံးကတိတ်အားတာပဲမင်းမင်းကင်ထားမှာပေါ့ဟာထမင်းနေဟင်းနေအများကြီးပဲနှမျိုးပါတယ်ပုံတီးတဲ့ကောင်မလေးကမျက်ရည်ဝိုင်းနေတဲ့သူ့မောင်လေးကိုပြောဆိုနေတယ်ငါတပတ်လေးလူတွေဟဲ့ပါသွားပြီပန်းညိုကညင်းညူရင်သွားစို့တဲ့ရုတ်တရက်မင်းမင်းသူ့ရှိမှရက်လိုက်တော့သူရှက်သွားပြီးပုံးခိုစရာသူ့တပတ်ကိုရောင်ရမ်းရှာတယ်တော်တော်ကြောက်တတ်တဲ့ကောင်မလေးကဲလာဒုဘက်လိုက်ခဲ့ကြထမင်းနေဟင်းတွေပြန်ထည့်ပေးလိုက်မယ်ဘုံတီးတဲ့ကောင်မလေးနဲ့ကောင်လေးကမင်းမင်းကိုကြည့်ရဲ့ပန်းညိုကတော့ခေါင်းကိုငုံလို့မှတ်မိလားမနီတော့ကနန်းကြီးနာအိမ်ကလေစက်သားကြော်တွေဟင်းကြိုတွေပေးလိုက်တာလေတိပြီပိုက်ဆံတွေအများကြီးရတဲ့အိမ်ဘုံတီးရဲ့ကောင်မလေးကဝမ်းသာအားရအော်လိုက်ရတယ်ကဲဒါဖြစ်လာကြလိုက်ခဲ့ကြမလိုက်ကြဘူးအဖွားထမင်းစာနေလိမ့်မယ်ပန်းညိုစီကအတန်တိုးတိုးလေးထွက်လာတယ်မလိုက်တော့ပန်းညိုတို့အဖွားကိုထမင်းပဲလို့ကြွေးမှလဲဒီမှာထမင်းမှမရှိတော့တာပန်းညိုကသားစုတဲ့ပြောရင်ဘုံတီးတဲ့ကောင်မလေးခြုံထားတဲ့ပစိုးပိုင်းအနှမ်းကိုဆွဲယူတယ်ပြီးတော့ခေါင်းပေါ်မှာခြုံလိုက်တယ်ပန်းညိုကိုဟိုကောင်မလေးကလည်းပြောရဲဟန်မတူဘူးကဲဒါဖြစ်ရော့ပန်းညိုတို့အဖွားကိုထမင်းဝယ်ကြွေးလိုက်မင်းမင်းလှမ်းပေးတဲ့15ချက်တန်နှစ်ရွက်ကိုပန်းညိုကခြိုက်ကလေးနဲ့ခံတယ်ပြီးတော့အတန်တိုးလေးနဲ့တချင်းဆူပြရအောင်မလားတဲ့တနာပါတယ်ဒါပေမဲ့ကောင်မလေးကိုမင်းမင်းစကျင်နေပါတယ်ဘာတချင်းဆူပြမှာလဲမသိဘူးလေဆူခိုင်းတာပေါ့တို့ကြိုက်တဲ့တချင်းရလို့လားဘာတချင်းလဲမခံကျင်စိတ်နဲ့ပစိုးပိုင်းအုပ်ထားတဲ့ပန်းညိုမျက်နှာလေးမော့လာတယ်တက်ဆိုင်သူတို့လေရလားရတာပေါ့ဟာအကိုတောင်းမဲ့လုံနေသူကတချင်းနေအများကြီးရတာ
ဘုံကြီးတဲ့ကောင်မလေးကဝင်ပြောတော့ပန်းညိုပြုံးပြီးကောင်းလို့တယ်။ဆူရမှာလားမဆူရရင်သွားတော့မယ်အဖွားစောင့်နေလိမ့်မယ်။သွားပါဗျာသွားပါနောက်တစ်ခါဆူပြပါပန်းညိုတို့နေတာဘယ်နားမှာလဲ။ရွာပြင်ဘက်ကဇရက်ပြက်ကြီးမှာပန်းညိုကောင်းကပိုငုတ်သွားပြီးရှေ့ကနေသွားတော့တယ်။အော်အဲ့ဒီဇရက်ကြီးကိုမင်းသိတာပေါ့။အနေနဲ့ရကနွမ်းပါတဲ့လူပေါင်းစုံတဲခွေရနေရကြီးပေါ့။ညဘက်ကျထွက်ရသေးလား။မထွက်ပါဘူးမိုးလွန်းလို့ထမင်းစားပြီးအိပ်ပျော်သွားတာပဲ။တချင်းစုံနေတဲ့အချိန်ကလွင်ကောင်မလေးဟာချစ်စရာတနာစရာကလေးလေးပါ။ဘယ်ကိုလိုက်မလို့လဲ။ပန်းညိုကသူတို့နဲ့လိုက်လာတဲ့မင်းကိုကောင်းလေးစောင်းမိနေတယ်။မလိုက်ပါဘူးခမညာကျွန်တော်ဒီဘက်ကနေအိမ်ပြန်ပါပါ။ပြောရင်းနဲ့မင်းကကနားတဲ့လမ်းကြားတစ်ခုတည်းကိုချိုးခွေလိုက်တယ်။နှက်ပြန်အိမ်ဘက်လာခဲ့နော်။ဖြက်ခနဲလှမ်းကြည့်လိုက်တဲ့ကောင်မလေးကိုမင်းမျက်လုံးတစ်ဖက်မိတ်ပြရင်ပြုံးပြလိုက်တယ်။ပန်းညိုရှက်တတ်တဲ့မင်းအမှုရာလေးတွေဟာသူ့စိတ်လှရှားစေတယ်။ဒီစီချင်းသာသိရင်တော့သူ့ကိုပြောဦးမယ်။နေဟာလေမိမအစ်စ်ဆိုရင်ဘယ်သူကိုပဲဖြစ်ဖြစ်စိတ်ဝင်စားတာပဲမဟုတ်လားလို့မညာမတာအပြောခံရအောင်မယ်။သူနားမလဲပါဘူး။ဒါပေမဲ့သူဘယ်တော့မှအလစ်ပေးမှာမဟုတ်ဘူး။ပန်းညိုလှသူစားမေစီမှာတွေ့ခဲ့တဲ့ကောင်မလေးစီကိုထိုးသွားဖို့ဆုံးဖြတ်လိုက်တာကိုမင်းသိရင်စိတ်ဆိုးမှာလား။လာဇန်း12ရက်ညရဲ့လာရောက်ဟာဒေစီချင်းရဲ့အိမ်ဝရန်တာစီကိုပျောက်တီးပျောက်ကြားတိုးဝင်လာတယ်။တရှူရှူအိပ်ပျော်သွားတဲ့ဒေစီချင်းခြေသလုံးတွေကိုဖြည်းဖြည်းချင်းနှိပ်ပေးရကမင်းအသာရက်လိုက်တယ်။ညနေကနန်းကြီးတက်ပွဲ2ပွဲနဲ့အောင်နန်းတပွဲဆက်တက်လိုက်ရတဲ့အချိန်နဲ့ဒေစီချင်းတယောက်မောသွားသလိုမူးလဲမူးသွားတယ်။မူးတော့မင်းကိုချစ်တယ်ရှိရယ်။ပွေထားဖတ်ထားရက်ခတ်ပေးနှိပ်ပေးနေ။အဖုံကြီးတို့တင်နေမြစ်တို့နှိပ်ပေးမယ်ဆိုတာမရဘူး။မင်းလက်ကမှပေါက်တဲ့မင်းနှိပ်ပေးတာမှထိတဲ့တော်တော်ဆိုးတယ်။အသက်လဲ60တွင်ရောက်ပြီးအခုထိကလေးဆန်ခြင်းတော့လှခြင်းပခြင်းတော့ကခြင်းခုံခြင်းတော့နှစ်သက်ဆက်တွေမှာဖြူစားပြုတ်နေတဲ့သပင်တွေကိုလာရအောင်မှအထင်းသားမြင်နေရတယ်။ဒီအသက်ရွယ်နဲ့ဒီလောက်ခုံပေါက်လှူရှားလာရတာသူမောလာရှာမှာပေါ့လေ။ခဏနှစ်ဆိုတဲ့အချိန်ကာလရဲ့တန်ရောစဉ်မင်းမှရှိပါတယ်။သူ့အမေတယောက်လိုလဲချစ်ခဲ့ပါတယ်။အမကြီးတယောက်လိုလဲချစ်ခဲ့ပါတယ်။ဇနီးမယားတယောက်လိုကတော့ဘယ်တော့မှချစ်လို့မရခဲ့ဘူး။ဒါမဲ့မင်းဘဝကိုအရှုံးမကြီးကတော့နားလည်မှာမဟုတ်ပါဘူး။အင်းအောင်မင်းအသာဆင်းခဲ့တယ်။အိမ်မော်ထက်တကားကိုစေးထားခဲ့ပါတယ်။အောက်ထပ်မှာဆေးလိတ်လေးတူနဲ့ငိန်ထိုင်နေတဲ့ဘိုင်းကောင်းကြောက်ပြီးအဖုံကြီးကိုလက်ဟန်ချီရန်ပြပြီးမင်းထွက်ခဲ့တယ်။မီလုံးဝမှုံရီရီလေးတွေကြားတဲ့ကိုမင်းတိုးဝင်လိုက်တာနဲ့အလွန်အကျွံချေတထားတဲ့မိတ်ကပ်မျက်နှာများစွာကစောက်ကြလို့နေတယ်။မိန်းကလေးအစ်စ်နဲ့ခွဲခြားလို့မရအောင်ဝေစားစင်ရင်ထားတဲ့မိန်းမရှာလေးတွေလေ။ကနားတဲ့တန်းတွေကြားမှာလိပ်ပြာကလေးတွေလိုတစ်ဖက်ဖြက်တောင်ပန်ခရင်တညစာချစ်သူကိုလိုက်ရှာနေကြလေရဲ့။သူတို့ဟာမွေမလေးတွေလိုပဲ။သူတို့သားကိုစားဖို့သူရဲ့သူ့ရဲ့အနံ့ကိုသိရခြင်းရဲ့။မင်းကိုမြင်လိုက်တာနဲ့မအတန်မျိုးစုံပေးကြတယ်။မောင်ကြီးလို့လှက်လိုက်လေးခေါ်လိုက်တာလည်းရှိရဲ့။အချစ်ကြီးလို့ညှူတူတူလေးခေါ်လိုက်တာလည်းရှိရဲ့။ဖလိုင်းကအနံ့ကိုအတန်မြောင်ပေးရင်ဖိတ်ခေါ်တဲ့မျက်လုံးလေးကိုဝင့်ပြသွားတဲ့သူလည်းရှိရဲ့။တချို့ခက်ခဲခဲလေးတွေကြားလက်ဖမ်းဆွဲတာပြီးတဲကိုမချစ်နိုင်တော့ဘူးလားမောင်နဲ့တဲမလှလို့လာရင်ဆိုပြီးရှေ့တွေနောက်တွေကိုဟန်ပြနေလို့အသာယုံပြီးပြေးရတယ်။လှသူစာမီတို့ကနားတဲ့ရောက်တဲ့အထိမိမတူလေးတွေဟာမင်းနာမှာရေဝဲဆွဲဆောင်တော့မောင်ရဲ့အချစ်ရေခေါ်တော့ကဲရှင်တော့အဲ့ဓာတွေပဲခေါ်သွားတော့ပိုက်ဆံလည်းမကုန်ဘူးခောက်ဆွဲကြော်လဲစားရအောင်မယ်လှသူစာမီကမင်းကိုစီးကြုံနှုတ်ဆက်တယ်ကနားတဲ့ပေါ်မှာလှသူစာမီတယောက်တည်းဘယ်သူမှလည်းမရှိဘူးပိုးအိတ်ခန့်ချင်းလေးကလည်းငြိမ်သက်လို့ဘယ်လိုလဲဗျလှသူစာမီကမိမရှာမျက်စောင်းကိုအားကုန်ထိုးချလိုက်တယ်။အော်ကိုမင်းရဲ့အားလုံးကုန်ပြီရှင်။ဟာဗျာလှသူစာမီကတအိတ်အိတ်နဲ့လောင်ရည်နေတယ်။
သွားမယ်ဗျာနေပါဦးရော့တစ်ခွက်တစ်ဖလားလာသူစားမေစီကဟန်ခွက်ကိုယူပြီးမင်းမို့လိုက်တယ်ရေပါဖေဟာလာသူစားမေကရေခွက်ကိုကမ်းပြီးတယ်လက်ဖက်အိတ်ကိုထိုးပြီးတယ်ယူအောင်မလားတော်ပါပြီဗျာညနေတက်ပွဲမှာတောက်ထားတာများထားတယ်အတူတွေတောက်ပြီးတော့များတော့ရှင်ခုပြောနေပါပြီကျုပ်ဟာအစ်စ်ရော့တော်ပြီရပြီပွဲစည်းတန်းဘက်ကိုမင်းထွက်ခဲ့တယ်တချင်းချင်းတီးနေတဲ့အောင်နှန်းနှဆိုင်တန်တွေကိုဖြတ်တန်းရင်မူးရစ်ရီဝေလို့လာတယ်နတ်ဒိုးတန်ကြမ်းကြမ်းရမ်းရမ်းဟာသွေးကိုကျစေတယ်မူးရစ်ရီဝေခြင်းနဲ့ပေါင်းဆက်ထားတဲ့နတ်ဒိုးတန်ကြမ်းကြမ်းရမ်းရမ်းဟာအချစ်သွေးကိုလည်းကြွစေနိုင်တယ်မင်းခြေလန်းတွေကရွာပြင်ဘက်ကိုအလိုလိုဥတီတယ်ရွာပြင်ဘက်ဈေးရက်ပြက်ကြီးပေါ်မှာပန်းညိုဆိုတဲ့ချစ်စရာကောင်းမလေးရှိတယ်သူကလေးကိုမင်းချစ်လို့ရနိုင်ပါမလားတကယ်တော့သူကလေးဟာတချင်းဆိုပြီးပိုက်ဆံတောင်းရှာတဲ့ကောင်းမလေးချစ်ဖို့ထက်တနာဖို့ကောင်းတဲ့ကောင်းမလေးပါမင်းခြေလန်းတွေကဈေးရက်ကြီးစီကိုဥတီနေစဉ်အရန်နဲ့ဆူဆူကိုကာကွယ်ဖို့အတွက်ကုန်းရဝယ်စားဖို့ကိုလည်းမင်းတတိရတယ်ရွာပြင်ဘက်ကမှောင်နေရပဲဖျောင်းနိုင်ပြီးမိကွက်အလင်းရောင်လေးတွေနဲ့လူနွမ်းပါးတွေတက်ဝင်လှုပ်ရှားနေတဲ့ဈေးရက်ကြီးကိုအမောင်ထဲကနေလှမ်းမြင်နေရတယ်ဟင်းနဲ့ညော်နတ်နဲ့ရံဖြစ်တန်ဆဲဆူတန်ကလေးငိုတန်တွေလုံးထွေးပြန်လွင်လို့နေတယ်ဈေးရက်ကြီးပေါ်ကမီးရောင်မဲမဲနေတဲ့ကိုမောင်ရိပ်ကနေမင်းအသာတိတ်တိတ်လေးကြည့်တယ်မီးရောင်မဲမဲအောက်မှာလူတွေတော်တော်များများထမင်းစားနေတယ်ပန်းညိုမင်းလေးပြင်ပါလေဆောင်းချုံထားတဲ့မိန်းမတရံတစ်ခုဟာမင်းများလားတချင်းတွေအများကြီးဆိုပြီးမုံမုံနဲ့အိပ်ပျော်နေပြီလားရုတ်တရက်မင်းရှိနာကလေချွန်တန်းမပီမသားလေးတစ်ခုဖြတ်သွားတော့မင်းကြည့်လိုက်တယ်အငြိမ်မနေလှုပ်ရှားလာတဲ့ကောင်လေးတယောက်ကောင်လေးကသူ့လက်ထဲကအထုပ်ကလေးကိုအပေါ်မြောက်ကစားလိုက်တယ်ဟာဒီကောင်ပန်းညိုမောင်လေးဟိုကောင်ကလေးပဲဟဲ့ကောင်ဘယ်ကပြန်လာလဲမောင်ရီထဲကမင်းထွက်လာတော့ကောင်လေးကလန့်သွားတယ်ပြီးတော့မှဝမ်းသာအားရအော်တယ်ဟာအကိုပန်းညိုတို့ရောဘယ်မှာလဲကွအိပ်ပြီလားငါကမင်းတို့စီလာလေတာမပန်းညိုတို့မအိပ်သေးဘူးကျမသူဝယ်ခိုင်းလို့ကျွန်တော်အချင်းထုတ်သွားဝယ်ပေးရတာဟုတ်လား तू ကအချင်းထုတ်ကြိုက်လားကြိုက်တာပေါ့ညအိတ်ခါနေဆို तू ကအချင်းထုတ်စားရမှာကောင်လေးနဲ့တူတူဇရက်ကြီးပေါ်မင်းတက်ခဲ့တယ်ဆွေးမြေဟောင်းနှံ့နေတဲ့ဇရက်ကျမ်းမြင့်ကြီးတစ်လျှောက်မှာသူ့နေရာလေးတွေကိုပိုင်းခြားပြီးနေရာယူထားကြတဲ့လူငန်းပါတယ်တောင်ပြုံးပွဲတော်ကိုအကြောင်းပြုလို့ငွေစကြေးစာလေးတွေရဖို့အတွက်အကြောင်းမျိုးမျိုးနဲ့ရောက်နေကြသူတွေဇရက်ကြီးရဲ့တစ်ဖက်စွန်းနားမှာတော့ဖျောင်းနိုင်မီးအောင်ရင်းနဲ့ဝင်းပါချစ်စရာကောင်းနေတဲ့တနခါပကွက်ကြားပိုင်ရှင်မလေးပန်းညိုကိုမင်းတွေ့လိုက်ရတယ်ခေါင်းပေါ်မှာဘာတပတ်မှဖုံးအုပ်မချတဲ့ပန်းညိုစပင်ရှည်တွေကပခုံးပေါ်မှာဝဲပြန်ကြလို့ပိုပြီးနုငယ်သွားပြီးပိုပြီးချစ်စရာကောင်းနေတဲ့ပန်းညိုဧည့်သည်လာတယ်လေဧည့်သည်မင်းကိုမြင်တာနဲ့ပန်းညိုမျက်လုံးကလေးဝိုင်းသွားတယ်ဒါပေမဲ့အံ့ဩစရာကြည်ကြည်နက်နက်လှလှပပပြုံးလို့ဒီနေရာကိုတိတာပဲတိတာပေါ့ဟဲ့ဒီနေရာများခက်လွန်းလို့ပုံကြီးတဲ့ဝါတုံမကလေးကဝင်ပြောတယ်သူတို့ဘေးနားမှာဆေးလိတ်ကလေးနဲ့မိန်ငိုက်နေတဲ့ပိန်ပိန်တေးသေးအဖွားကမျက်လုံးတွေကိုနှေးကုပ်ကြည့်ရင်နားကိုလည်းလက်ကဆင်းနေအဖွားကနားလေးတယ်မျက်စိလည်းမှုန်နေအသက်80ရှိပြီသူ့အဖွားကြောင့်လည်းပန်းညိုပြောပြနေတာစိတ်ပါလက်ပါပါဇက်ထဲမှာလည်းအချင်းတို့မြုံရသေးတယ်အဖွားဒါမနေ့တုန်းကကြက်သားကြော်တွေပိုက်ဆံတွေပေးလိုက်တဲ့အိမ်ကအကိုလေးသိလားပန်းညိုကအတန်တူတူနဲ့နှုတ်သက်ရှာသက်မှလေးဖြစ်လို့နေတယ်အကိုတဲ့သူကသူ့အဖွားမကြားတာကိုပြန်ပြောရင်ရှက်ရဲလို့ကြီးနေတယ်စိတ်ကစားတတ်တဲ့အရွယ်လေးရဲ့မင်းဘာဖြစ်နေရဲဆိုတာသိပါတယ်ပန်းညိုတို့မုတ်ကျွေးမလို့ဝင်လာတာပွဲစည်းတန်းသွားစားရအောင်လာ
န်းညူတို့မှာအဝိစားကောင်းတာမရှိဘူးရဲ့ပြီးတော့လူတော်တွေကိုပန်းညူတို့နဲ့အကိုသွားရဲ့လားဘာလို့မသွားရရမှာလဲဘာဆိုင်လဲမမေရင်ထဲကတနာစိတ်မှန်သမျှကိုဒီကောင်မလေးအကုန်ဆွဲယူသွားတော့မယ်ထင်ပါရဲ့ကဲလာညဘက်မှာအဝေစားကိုလူမမြင်ပါဘူးအဆိုတော်ကြီးကအတော်လှကျင်တယ်ကွာပန်းညူကပြုံးပြီးကောင်းငုံနေစေမောင်လုံးကမင်းကိုကြည့်ပြီးကျွန်တော်ရောလိုက်ရမှာလားတဲ့မင်းကကောင်းနှိပ်ပြလိုက်တယ်လိုက်မှာလားမိပြောပန်းညူကပုံတီးရဲ့ကောင်မလေးကိုမေးသူ့အဖွားကိုလည်းပြန်ကြည့်ရဲ့ပုံတီးရဲ့ကောင်မလေးကသူ့အဖွားနာကိုကတ်လိုက်တယ်အဖွားပွဲစည်းထဲမှာမုတ်သားဝယ်စားမလို့မုတ်နှစ်ခါသုံးခါထက်အော်တော့မှပန်းညူတို့ဖွားကောင်းတကြီးငိမ့်နဲ့မြန်ပြန်လာကြတဲ့လာသွားမယ်မင်းနဲ့မောင်လုံးကရှေ့ရနေစင်းနေတယ်ပန်းညူတို့ဘေးနားကလူတချို့ကတော့အိပ်ပျော်နေကြပြီတချို့ကတော့ထမင်းပူပူဟင်းပူပူကိုငုံလွေးနေကြတော့အဝေးကြီးမသွားချင်ဘူးနော်စူးရိမ်နဲ့ပန်းညူအတန်တူတူကြောင့်မင်းလှည့်ကြည့်လိုက်တယ်ကြည်စမ်းခေါင်းမှာပစိုးပိုင်းကြီးပတ်လို့ဟာဒါကြီးကဘာလုပ်တာလဲဖဲစမ်းမှာပန်းညူကောင်းမော်ကပစိုးကိုမင်းဆွဲယူဖယ်လိုက်တယ်အိုးပန်းညူမနေတတ်ဘူးလူတော်တဲ့သွားရင်မျက်နှာကိုအုပ်ထားမှသွားရတာမင်းစီကပစိုးပိုင်းကိုပန်းညူကပြန်ယူဖို့ကြိုးစားတယ်မင်းကလုံးထားတဲ့ပစိုးပိုင်းကိုမောင်ရိပ်ထဲကိုလွှင့်ပစ်လိုက်တယ်သွားပြီရောနှက်ဖြန်ကြတပတ်အစ်တစ်ထဲအကိုပေးမယ်သပင်ရှိတွေကပိုကယူနဲ့မနေတတ်မထိုင်တတ်ဖြစ်နေတဲ့ပန်းညူမျက်နှာလေးကချစ်ချင်စရာလေးမောင်လုံးနဲ့မပြုံးဆိုတဲ့ကောင်မလေးတွေမပိုင်သိကောင်းပါပဲရီဝေဖြစ်နေတဲ့အချိန်နဲ့လူတွေကြက်ညက်နေတဲ့ပွဲစည်းတန်းထဲမှာပန်းညူလက်ကလေးကိုအတင်းဆွဲထားမိတယ်အေးဆက်တုံရီနေတဲ့လက်ကလေးတွေကမင်းလက်ထဲကနေဟန်ဆောင်ရုံထွက်တယ်ခုနေများအရှုံးမကြီးဒီစီချင်းတယောက်တွေ့လိုက်ရင်ဘယ်လိုများဖြစ်လိမ့်မလဲမင်းမတွေးဝင်ဘူးမင်းမတွေးကြပါဘူးတာယာနေတဲ့ဘဝလေးမှာခဏကလေးနေပါရစေဦးပန်းညူတို့ဘာစားမှလဲပြောလက်ဖက်ရည်နဲ့ထက်တရားစားမလားခောက်ဆွဲကြော်စားမလားမင်းဘလို့ပဲခေါ်၃ယောက်စလုံးကဆိုင်ထဲကိုဝင်ဖို့အတင်းညင်းကြတယ်မဝင်ရဲရှာကြဘူးလမ်းဘေးကဆိုင်လေးတွေမှာမုတ်တီစားမယ်တဲ့သူတို့မုတ်တီစားနေတဲ့အချိန်မှာမင်းက3-4ဆိုင်ကျော်ကိုပြေးပြီးတစ်ခွက်တစ်ဖလားသွားမော်တယ်ပြီးတော့ကွင်းရဆိုင်ဝင်တယ်ဟဲ့မင်းရုတ်တရက်မင်းလှန့်သွားတယ်ဖေဟာငွေခင်တော်သေးရဲ့ခုနမုတ်တီဆိုင်မှာမတွေ့လို့ဟိုဟာမကြီးမူးအောင်တိုက်ခဲ့ပလားဟဲ့နင်ဘယ်သူနဲ့ချိန်ထားလဲငါ့ကိုပြောပြဿနာမရှာစမ်းပါနဲ့ဗျာကျုပ်ပါသာကျုပ်ပြင်းလို့ထွက်လာတာခမားသာဒီရွယ်ကြီးနဲ့အရှာဖွေထွက်နေသိလားထွက်တယ်အချစ်ဆိုတာအိုဒီမရှိအစင်နုပြော်နေတော့ဒုနက်ကြောဟဲ့အေးဘယ်တငဲမှမတွေ့ရင်နေမဲလိုက်ခဲ့နှင့်ခေါ်သွားမယ်သွားစမ်းပါဝေခင်ကိုအသာတွန်းပစ်ခဲ့ပြီးမင်းအသာလက်ပြေးခဲ့ရတယ်မလွယ်ဘူးဒီနားမှာကြာနေရင်အနေရရှိနိုင်တယ်အော်အရှုံးမကြီးရဲ့စကွင်းကလွတ်ပဲမလွတ်နိုင်ပါလားနော်ပြန်ကြစို့အဖွားမျောနေလိမ့်မယ်မင်းကိုမြင်လိုက်တာနဲ့ပြောလိုက်တဲ့ပန်းညူအတန်တူတူလေးကိုဒီတခါမင်းကျေးဇူးတင်မိတယ်ဒီနားတစ်ဝိုက်မှာမင်းတို့ကြာနေလို့မဖြစ်ဘူးဘာစားအောင်မလဲပန်းညူဝပြီလားအချင်းတို့စားအောင်မလားတော်ပြီဝပါတယ်အပြန်လမ်းမှာပန်းညူတို့3ယောက်နောက်ကနေမသိမသာခက်ခွာလိုက်တယ်မျက်နှာရောင်စုံနဲ့မိမတူလေးတွေထဲမှာဒီစီချင်းကိုသိခဲ့သူတွေအများကြီးပါနိုင်တယ်ဆိုတာမိထားလို့မဖြစ်ဘူးပန်းညူတို့မုတ်ဝဲကျွေးရတာအခုပိုက်ဆံတွေအများကြီးကုန်တာပေါ့မကုန်ပါဘူးပန်းညူရဲ့အရေးထဲမှာစကားနဲ့မလေးကမင်းကိုစကားပြောချင်နေရှာတယ်ရွာပြင်ရက်ကိုမြန်ရောက်အောင်မြန်ရှောက်ပါနှက်ပြန်ကြရင်အကိုတို့အိမ်မှာပန်းညူတချင်းလာဆိုပြပါမယ်ဟိုတချင်းလေဘယ်တချင်းလဲတက်ဆိုင်သူတို့လေအော်တနာစရာကောင်းမလေးရဲ့မင်းရုတ်တရက်ရီးတဲ့ပြောလိုက်တဲ့တချင်းကိုသူမှတ်ထားရှာတယ်မင်းကမိတ်နေပြီ
ပန်းညိုကတချင်းနေအများကြီးရတယ်နော်ဘယ်ကနေတင်တာလဲဘယ်သူတင်ပေးရလဲဝါသနာပါလို့ပန်းညိုရတာပါတက်ဆက်ပွင့်တဲ့စီကားတို့ကက်ဆက်ပွင့်တဲ့စီကားတို့လိုက်ဆိုရင်ပေါ့ရွာပြင်ဘက်ကလေးကကနားတဲတွေစီကနတ်ပန်းနတ်တွေကိုသေဆောင်လာတယ်နတ်ပန်းနတ်နဲ့နတ်ဒိုးတန်တက်တဲ့ဟာစိတ်ကိုလှုပ်ရှားစေတယ်ပြီးတော့ကောင်းမလေးရဲ့မိမနဲ့မိမစစ်စစ်အနက်ဟာမင်းမင်းစိတ်တွေကိုပိုလို့လှုပ်ရှားစေတယ်ပန်းညိုတို့ကမောင်နှမပဲနေရောက်လေ3ယောက်အခုဒီ3ယောက်လေပန်းညိုကအကြီးလားဟုတ်တယ်ပန်းညိုတို့အဖေမေတွေရောပန်းညိုကခဏလေးငြိမ်သွားတယ်အဖေနဲ့မေကကွဲသွားကြတာအမေကပန်းညိုတို့နဲ့ခဏနေသေးတယ်နောက်တော့ထွက်သွားတာပြန်မလာတော့ဘူးအော်ဒီအလုပ်ကိုပန်းညိုလုပ်ချင်မှာမဟုတ်ဘူးနော်မသိပါဘူးတချင်းဆိုရတာတော့ပန်းညိုပြောပါတယ်ဟိုရွာမှာတော့ဒီအလုပ်ကိုပန်းညိုတို့မလုပ်ပါဘူးအဝိရှော်တာတို့ရာကူလီတို့လုပ်တာပွဲတော်တွေမှာပဲဒီအလုပ်ကိုလိုက်လုပ်တာပန်းညိုတချင်းတွေပါတယ်မဆိုတက်ခင်တော့ဟာဆိုအဖွားကမလုပ်ခိုင်းပါဘူးပန်းညိုတို့အဖွားကသူများအိမ်မှာခိုင်းတာလုပ်ပြီးရှာကျွေးလာတာသူများအိမ်မှာခိုင်းတာလုပ်ပြီးတဲ့မင်းမင်းရင်ထဲမှာကျင်ကနေဖြစ်တယ်လောကကြီးတော်ထဲမှာမရှိတော့တဲ့မင်းမင်းရဲ့အမေကလည်းမင်းမင်းတို့မောင်နှမတွေကိုသူများအိမ်မှာခိုင်းတာလုပ်ပြီးရှာကျွေးခဲ့ရတာလေဒီအလုပ်ကပိုက်ဆံတော့ရတယ်မဟုတ်လားရတယ်ပန်းညိုတနာပြီးပေးကြတာတွေပေါ့ဟုတ်တယ်ပန်းညိုကတနာစရာကောင်းတယ်ဇယနာမရောက်ခင်မောင်ရိပ်မှာနင်းနေရက်လိုက်တယ်မောင်လုံးနဲ့မိပြုံကဇယနာကိုရောက်သွားကြပြီချစ်စရာလည်းကောင်းတယ်ပန်းညိုကိုလုံးကလေးကိုမင်းမင်းဆွဲဖက်လိုက်တယ်နှူးရတဲ့အချိန်ကမင်းမင်းကိုတွန်းအားပေးနေတယ်ဒီကောင်မလေးကိုဒီညရနိုင်မှာမလားထိတ်လန့်တုန်ရင်နေတဲ့အပြိုမလေးပါပြင်ကိုမင်းမင်းကအတင်းညံ့နေအဲ့လိုမလုပ်နဲ့မပီမသားကြောက်ကြောက်လန့်လန့်ထွက်လာတဲ့အတန်တိုးလေးကနှိမ့်ဝင်မေမျောသွားတော့မလို့ပဲရုတ်တရက်တနာစိတ်ကပန်းညိုလွတ်မြောက်သွားစေနောက်ဆုတ်သွားတဲ့ပန်းညိုတစ်ခုလုံးတုံရင်နေတယ်ချစ်လို့ပါပန်းညိုရဲ့ပန်းညိုလက်ကလေးကိုမင်းမင်းဖြတ်ခနဲ့လှမ်းဆွဲလိုက်ပြန်တယ်အရက်တွေတောက်ထားတယ်ပန်းညိုအတန်ကတုံနေပြီးငိုတန်ပါနေတယ်နည်းနည်းလေးပါကွာညနေတက်ပွဲတော့ကိုကြီးကျော်ကစွတ်တိုက်လို့ပန်းညိုအကိုကိုချစ်တယ်မဟုတ်လားကောင်မလေးကမင်းမင်းလက်ထဲကနေသူ့လက်တွေမယုံပါလားဒီကောင်မလေးကိုရတော့မယ်ဆိုတာအတွေ့အကြုံပေါင်းများစွာအရမင်းမင်းသိလိုက်ပြီကောင်မလေးကိုဆွဲဖက်ပြီးပါးကလေးကိုနောက်တစ်ချိန်နမ်းလိုက်တယ်နက်ကြော်ကြီးနဲ့အကိုနဲ့ကဘာတော်တာလဲကောင်မလေးရဲ့အတန်တိုးလေးဟာမင်းမင်းနားထဲမှာပြင်းထန်လာတဲ့ပုံတစ်လုံးပေါက်ကွဲတန်လိုပဲကောင်မလေးကိုဘောကမင်းမင်းလက်တွေအလိုလိုပြေလျော့သွားတယ်မောင်ရိပ်ထဲကမင်းမင်းဖြေကိုစောင့်နေတဲ့ရိုးသားတဲ့မျက်နှာလေးကိုမင်းမင်းမြင်လို့နေရတယ်ဥပစီကအကိုကြော်တယ်အရင်တော့မဟုတ်ဘူးနှဝန်းခွဲဆွေမျိုးပေါ့အကိုကသူ့စီမှာဘာလုပ်တာလဲကောင်မလေးရဲ့အတန်တိုးလေးတွေကမင်းမင်းအသားထဲကိုအဖျားလေးတွေစိုက်ဝင်သွားကြတယ်လို့ပဲမန်နေဂျာပေါ့သူ့မန်နေဂျာလေသူ့ပွဲကိစ္စတွေဘာတွေညာတွေအားလုံးစီစဉ်ပေးရတာပေါ့အော်ကောင်းညစ်ယုံကြည်နေရှာတဲ့ကောင်မလေးကိုဖြေမင်းမင်းဝမ်းနေလာတယ်ပြီးတော့သူ့လက်တွေကိုအားကိုတကြီးစုပ်ကင်ထားတဲ့ကောင်မလေးနဲ့အိမ်နောက်အစ်စ်တစ်ခုကိုထူထောင်ပြီးလူလောကကြီးကိုရဲရဲရင်ရင်ဆိုင်ခြင်းတဲ့စိတ်တွေမဝင်စဘူးဝင်လာနေတယ်ကောင်မလေးကိုညင်ညင်တတနှမ်းရှက်လိုက်တယ်ချစ်တယ်ဒီတစ်ခါစကားဟာရင်ထဲကပဲပြောပေမဲ့ကိုတကယ်ပြောမိတာပါမိမရှာတွေမိမအစ်စ်တွေကိုအခါများစွာပြောခဲ့ဘူးရဲ့ချစ်တယ်နဲ့ဘယ်လိုမှမတူဘူးဆိုတာယုံမှာပန်းညွေ